La zona usino yene na sete chi nyo na sete ya miao chi gan vir ma di na sa di jame thong dan dame di nam sa di mi ta ve nyu mia so abia shin go mia ji go pu so do a phin namo tat ta dong jin mia so abia shin go mia ji ya ta ve nyu da shwe nyan do ji go pu so do a phin saung bo lin ga mia go yu so bi do phya gro ja ya aw Namo tada bhagavato arahato sama sambuddhata. Namo tada bhagavato arahato sama sambuddhata. Namo tada bhagavato arahato sama sambuddhata. Diya mangga majaya ao longwa song lin agong min tabinyan lo aswan di didi daya mya abya nai oda sabwe ni twe twe go chele song lin agong min tabinyan lo aswan di jodai ja bi mya we ni i indari saya itu ajai go Najo zonglin agomien tabi nyano aswandi. Nyano swambaga idomba jau. Amyawene julo zebo. Mani mana tado apche. Jima levi sise bie yue. Parinipa sandi dayao. Gayu zong bongko ngadu payadi. Tabi nyuda anyana dakim payashin a. Yodhi mianu lasomu shekho garo bhai paya. Ini tenang bi. Dini ma, dini solusi. Udino sedetai bain bi bali. Nên vô là cha cha vậy là cha ya bà đi phía đi nè bên bên đó xịt đi bay bì bì nó xịt đi bay bì bắc kinh bay sau là bì đó toa già nào bộ bắc kinh bay toa bộ u nè sau đó mới gì à đi bắc kinh bay toa gì nó u nè xịt bay ngủ chỉ nè bì số lối gì nó bắc kinh bay à đi cái lười lười đi bà ဟုတ်ပါဗျာစိတ်ပိုင်းရယ်စေတသိက်ပိုင်းရယ်ပကိန်းပိုင်းရယ်သူတို့အခြေခံပဲစိတ်ပိုင်းခြင်းစေတသိက်ပိုင်းသင်္ခါအနိတံပြောကနေတွေ့တယ်စိတ်ပိုင်းစိတ်ပိုင်းမှာသင်ခဲ့တဲ့စိတ်သယုတ်တွေခြင်းညက်နေမယ်ဆိုလို့ခြင်းပကိန်းပိုင်းရောက်လို့ခြင်းပကိန်းပိုင်းမှာသင်မဲ့ဟာဒီမှာလည်းပဲတော်တော်လွယ်ကူပါတယ်ဒါမှတော့ပကိန်းပိုင်းမှာဆိုလို့ခြင်းဦးဇင်းတို့ဝေဒနာသင်္ခါဆိုရင်စိတ်ပိ
ောက်ရှိတယ်ဥပေက္ခဝေဒနာနဲ့ရှင်တဲ့စိတ်ကဘယ်လောက်ရှိတယ်ဒီလိုမျိုးတွားကြရမှာသိကြရမှာပဲဘာလို့ဟိတ်တွေနဲ့ဝေဖန်မယ်ဘယ်စိတ်တွေကဘယ်ဟိတ်တွေရှင်နေသာဒီအပြည့်ဒီလိုမျိုးတွေ့ကြရမယ်နောက်ပြီးတော့စိတ်တွေအလုံးကိစ္စတွေဘယ်စိတ်တွေကဘယ်အလုံးတွေကိုလုပ်တယ်သာဒီအပြည့်ဒါမျိုးလည်းတွေ့ကြရမယ်ဟုတ်ရဲ့ဒီနေ့စေတသိက်ပိုင်းဆက်လက်ပြီးတော့တွားကြရအောင်စေတသိက်ပိုင်းအရင်ဘက်ကအာကုသို့စိတ်သင်္ခါဟာနီး9နီးပြီးခဲ့ပြီနော်အာကုသို့စိတ်သင်္ခါဟာနီးဒီနောအကုသိုလ်စိတ်တင်္ခာနီးမှာခုနှစ်နီးရှိတော်လဲပဲသူကစိတ်အကုသိုလ်စိတ်12ပါးလုံးကိုရှင်းရရှင်းရစေတသိက်တွေနဲ့တစ်ခုစီတစ်ခုစီသွားထားတာပဲနီးအဖြစ်တာလည်းရင်တင်္ခာနီးမှာခုနှစ်နီးပဲရှိတော်လဲပဲသူတို့မှာရှင်းတဲ့စိတ်ပထမအတင်္ခာရီကဒုတိယအတင်္ခာရီကတစ်ခုစီတစ်ခုစီနဲ့စိတ်10နဲ့နှစ်ပါးလုံးမှာရှင်းပုံရှင်းနီးရှင်းနိုင်တဲ့စေတသိက်တွေကိုအတိအပြခဲ့တယ်ဒီနေ့သွားရမှာကအာဟိစိတ်သင်္ခါနီတဲ့နော်သင်္ခါနီပေါင်းဘယ်လောက်ရှိရတော့33ပါဗျသင်္ခါနီ30နဲ့3နီသင်္ခါနီ33နီမှာဒီနေ့အာဟိစိတ်သင်္ခါနီဒါစေတသိက်ပိုင်းသင်္ခါနီ33နီထဲမှာနောက်ဆုံးနီပဲ
Isaac dengan ini, udah itu Isaac pada waktu lalu. Sesi bawa piang. Isaac, sesi ne? Sesi bawa. Isaac sesi bawa. Aku dalam wiba. Kenapa? Aku dalam wiba sesi. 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 Yo aku kriya sesi. Tunggu. Tunggu. Eri sesi. Abang maru nga udin no denga ni di lunga mahagose ma mahagose do longo do rase do ma tre prama zan duria zan dadia zan sarauda zan pinsama zan so biro tuya tuya osu le di ne twa ke de kama osara gobana sei denga ni ma le be di dai be no prama dui dutiya dui tadiya dui sarauda dui tadiya be di lu mo twa ke de tuya tuya osu bo di ma le be ahe sei denga ni ma jaro belo twa mle so lu chin tu le be tuya tuya ne be twa ma be Duya duya ro kecho hari ya dure kecho hari ga madu madu muzo ro madu le ni hari kwe bi ro twa ma bo ai sei ma u den ro twi ga de agudala ubase khuna ba ai gudala ubase shi ba ai kriya sei tong ba so bi ro twi ga de ai the ma tuya tuya le ri belo paung ma le sei bai ne ya nam yi ri ne di ma kecho hari ja ro da baung di ne la de kecho hari ja ro nam mi takhu si be la Brahma udon tu ya maga hadi toba sei de ai sei de ma hadi toba be osu de ma ba do kriya osu de ma ba wa bya ai kriya sei tong ma pinsa dora wosan ye mano dora wosan ye hadi toba sei ye hadi toba brahma udon hadi toba sei kli ko yin tong pya de sei bai ma so lo chin no udin no twe ka de ai sei ta sin ne na ba ma hadi toba sei ga naw song sei kli be ba belo ai di Sedai bayang tengah ni masih udah, jinong tu hati coba segu, jinong piaya dah le solusi. Tu masih na ini sedai ka, mialumu, tu masih na ini sedai ka, mialumu. Di aisy tengah ni ko, kira kama tu ya siapa, aisy di ne siapa sedai di ko, siapa kama, bersedai di dia siapa mle so, inya teman sedai, mana wajib. ตะตงมาครับเนี่ยอัญญาตมัสสิริเตย34ตงมาชื่อไอ้อัญญาตมัสสิริเตย34กะเวชายามคุณดูอากุโตสิอโปกะอากุโตสิติงานี้มาဆိုလို့ရှင်อัญญาตมัสสิริเตย34เยอากุโตสิริเตย34เลวาเยไอ้ဒီเทกะนี่ชาตั้วดาหมดล่ะถูกป่ะครับอ่ะพี่တော့ตบนาสิติงานี้มาဆိုလဲပဲဒီတိုင်းပဲကာမတောပနာစိတ်ติงานี้อัญญาตมัสสิริเตย34มาเย Nabi lo tau benar sih deh, nasi ni ngamai ya. Di dekat ni siapa ya? Aye sih jaro. Kami aye jizi amal lo. Tuga inya teman sih deh, nasi ni tau marah gak be. Inya teman sih deh, nasi tau marah gak be. Cia romo. Tuga nene luai doar ya boleh. Sih deh dia, kami aye mesir lo luai doar. Hadi tau masih kelima. Sih deh bau. Balau sih deh le, jolo sih. Inya teman sih deh, sa tau marah sih deh mas. Sanda. Cindo, sanda maparobu. No sana sedai gile cing, cende inya teman sedai penawale solusi. Nabasa nabasin. Tetene nabasin om. Nabasin. Sana cindo inya teman sedai tetene naba. Nabasin. Sana gak bapak lu hadi dobo masin ale solusi, cingar ale solusi. Sana di ag ahi sedai madua mesin, no. Sana sedai di ahi sedai ma mesinmu. Udah lo abogat dan biogan diu tuan biro ayam biujile. No sana sine sedai ku. Sana sedai le sine sedai ku tuan jile dia kama. Mohamu dui ye, mohamu se napa ye. Nabiro ahi sedai sine siapa ye ma babu. Yang biro selanji jile asima. No sana sine sedai ku. Yare ni ali. Padam yoga ni je maru. Sana sedai ga. Inya taman sedai dia ma pare. Inya taman sedai tambi yoga ni dia ma. Inya taman sedai tambi yoga ni. Bibi lah. Sama nak nasi ni. Bibi lah. Sama nak nasi lima. Sana cina ini sedai di, sana sedai le cina ini sedi tema, sedi itu jira kama Muhammad dua ye, ayat sedi sesi pasi, kena sedi
69ပါးသောစိတ်တွေရှင်းနိုင်တယ်။ဒါပေမဲ့မောဟမူစိတ်2ပါးရဲ့အာရေစိတ်18ပါးရဲ့မှာဆန္ဒရှင်းရလား။မရှင်းပါဘူး။ဆန္ဒမရှင်းနိုင်ဘူး။ဒါဆိုလို့ချင်းဆန္ဒစေတသိက်ဒီအာရေစိတ်အခုဦးဇင်းတို့သင်နေတဲ့အာရေစိတ်သင်္ခါရနီးမှာဆန္ဒကအမြဲတမ်းရှင်းသွားရမယ်။ဒါလေးသိထားရမယ်နော်။ဆန္ဒအမြဲတမ်းရှင်းထားရမယ်။အမြဲတမ်းမပါနိုင်ဘူးဆန္ဒက။ဒါကြောင့်ဟတိတုပ္ပစိတ်မှာအညာသမန်စေတသိက်ကြီးရှင်နိုင်တယ်ဒါပေမဲ့ဘယ်စေတသိက်လေးကျင်ထားရမလဲဆိုလို့ရှိရင်ဆန္ဒစေတသိက်။ဆန္ဒစေတသိက်လေးကျင်ထားရမယ်ဆန္ဒကျင်သောအညာသမန်စေတသိက်32ပါး။အမှန်ပါ။နော်အောက်မှာကြည့်ကြည့်လေးအောက်ကစေတသိက်တွေကိုနော်အောက်ကစေတသိက်အခန်းတွေကိုအရင်ဆုံးကြည့်ကြည့်လေးဆန္ဒကအကုန်လုံးမှာကျင်ထားရတယ်တွေ့တယ်မလား။အဒီတော့မှာလည်းကျင်းတဲ့ကောဏန္တန္တိရဏမှာလည်းကျင်းတဲ့မနောရဝဆန်းမှာလည်းကျင်းတဲ့မနောတ္တုံမှာဥပိ္ခာတန္တိရဏနှစ်ပါးမှာလည်းပဲဆန္ဒကျင်းတာတယ်ဒွေဝိညာဝိညာဉ်တစ်စင်းမှာလည်းပဲဆန္ဒမပါတော့ဘူးတပ္ပစိတ်တာတာရဏစေတသိက်ခုနှစ်ပါးပဲပါတော့တယ်ဒါကြောင့်ဆန္ဒကအမြဲတမ်းမှာအာယစိတ်ဒီမှာဘယ်တော့မှမရှင်နိုင်ဘူးဒါကြောင့်သူ့ကိုကျင်းထားရတယ်နောက်ပြီးတော့ဒုတိယစိတ်ကလေးကသောမနတ္တတန္တိရဏတဲ့ဦးဇင်းတို့စိတ်ပိုင်းမှာတွေ့ခဲ့တဲ့တန္တိရဏစိတ်ပေါင်းဘယ်လောက်ရှိတော့3ပါတန္တိရဏစေတသိက်3ပါဥပိ္ခာတန္တိရဏ5ပါရဲ့သောမနတ္တတန္တိရဏ5ပါသောမနတ္တ5ပါပါခဲ့သောမနတ္တတန္တိရဏ5ပါရဲ့အခုဒီမှာသောမနတ္တတန္တိရဏအဲ့ဒီသောမနတ္တတန္တိရဏစိတ်ကလေးမှာစေတသိက်ပေါင်းဘယ်လောက်ရှင်းနိုင်တယ်လဲဆိုလို့ရှိရင်7ပါတဲ့ဘယ်စေတသိက်တွေလဲဆိုရင်စန္ဒရဲ့ဝရိယရဲ့ကျင်သောပညာတမန်စေတသိက်7ပါအပေါ်မှာတော့ဆန္ဒခြင်းဆန္ဒပါအခုကဆန္ဒဒီမှာကတော့ဘာဘာကျင်းရမှာလဲဆိုလို့ရှိရင်ဝိရိယပါကျင်းရပါဗျာအဲဝိရိယပါကျင်းရသောမနတ္တတန္တိရဏစိတ်မှာဝိရိယလည်းမရှင်တော့ဘူးတဲ့ဒါကြောင့်ဝိရိယဆန္ဒဝိရိယခြင်းအညာသမန်စေတသိက်ဆတ္တပါသောမနတ္တတန္တိရဏစိတ်ကလေးဒီအာယိစိတ်ဆတ်ချက်ပါအုပ်စုအပြည့်သုံးအုပ်စုခွဲဘယ်စိတ်အုပ်စုထဲမှာပါဝင်အဟေကုတလဝိပ္ပစိတ်ထဲမှာပါတယ်။အဟေကုတလဝိပ္ပစိတ်ထဲမှာပါတယ်เนาะ။ဒါစေတသိက်ပိုင်းသွားရင်စိတ်ပိုင်းนี่ဒီစိတ်ကလေးတွေကဘယ်အမျိုးစားထဲမှာပါတယ်လဲဆိုတာတန်းပြီးတော့အာယုံပြုနိုင်အောင်လို့။လာပြီးမနောဒရဝဇန်တဲ့။မနောဒရဝဇန်ကဟောဘယ်အုပ်စုထဲမှာပါတယ်။အဟေကရိယာစိတ်အဟေကရိယာစိတ်ထဲမှာမပါပါဗျာ။အဟေကရိယာစိတ်အဟေကရိယာစိတ်ဘုံမှာနော်အိုင်ဘီအစိတ်သုံးပါးထဲမှာမနောဒရာဝဇန်ကလေးအဲ့ဒီမနောဒရာဝဇန်စိတ်ကလေးကစေတသိက်ပေါင်းဘလောက်နဲ့ရှင်တယ်လဲဆိုလို့ရှိရင်သူကစန္ဒရဲ့ပီတိရဲ့ခြင်းပညာသမန်စေတသိက်7ပါးပဲဘာနဲ့ရှင်ပါလဲဗျာပီတိသူ့မှာရှင်တော့တာအပေါ်မှာတော့ကလည်း7ပါးပဲဒါပေမဲ့အပေါ်မှာသောမနတတန္တိရဏမှာဝရိယရှင်တာလို့ဒီမှာကျတော့ပီတိရှင်တာတယ်ဘာလို့ပီတိရှင်ရတာလဲဆိုရင်မနောဒရာဝဇန်ဒီအာဝေဒနာတော့ဥပိ္ပခဝေဒနာပါဗျာဥပိ္ပခဝေဒနာဆိုတော့ပီတိရှင်နိုင်ပါမလားဆိုလို့ရှင်ရှင်နိုင်ပါဗျာဒါလေးသိထားရမယ်เนาะဘာလို့ပီတိလေးသူကပို့ပြီးတော့ကျင်ရတာတော့ဆိုလို့ရှင်မနောဒရာဝဆန်းစိတ်ပြီးဥပိ္ပခသာဟုစိတ်ဖြစ်နေတဲ့အတွက်ကြောင့်ပီတိပါကျင်ရတယ်ဆန္ဒပီတိကျင်ပညာသမန်စေတသိက်စတ္တပါနောက်ပြီးတော့မနောတ္တ3ပါเนาะစိတ်ပိုင်းမှာတုန်းကလည်းဥစဉ်ရေးတော့ရေးခဲ့ပါတယ်အောက်ချင်းနာမှာမနောဒတ်3ပါးမနောဒတ်3ပါးဆိုတာအာယစိတ်38ပါးကိုဒီတိုင်းလိုက်ချင်းလိုက်ရှာချင်းမနောဒတ်စိတ်မနောဒတ်စိတ်ဆိုပြီးတော့မပါဘူးမနောဒတ်3ပါးဆိုတာဘယ်စိတ်တသိတည်းလေဘယ်စိတ်တွေကိုပြောတာလဲတရိယစိတ်ပင်စတော်တာတရိယစိတ်စိတ်ရဲ့တံပဋိဆိုင်2ပါးရဲ့ဟုတ်ပင်စတော်တာဝဇန်စိတ်ရဲ့နံပါတ်ဆိုင်ပင်စတော်ရာဝဇန်စိတ်ကလေးတပါအာယကရိယာစိတ်ထဲမှာအကျုံးဝင်ပင်စတော်ရာဝဇန်စိတ်ကလေးအာယစိတ်ထဲမှာအကျုံးဝင်တဲ့ပင်စတော်ရာဝဇန်စိတ်ကလေးရဲ့တံပတိဆိုင်နှစ်ပါးကုသလဝိဘတ်တံပတိဆိုင်ရဲ့အကုသလဝိဘတ်တံပတိဆိုင်ရဲ့ဆိုပြီးတော့တံပတိဆိုင်နှစ်ပါးအဲ့ဒီပင်စရဝဇန်ရဲ့တံပရိဆိုင်တွေးရဲ့မနောဒန်လို့ခေါ်တယ်။ဦးဇင်းတို့စိတ်ဓာတ်9ပါးရှိတယ်။နော်။ဒါစိတ်ဓာတ်9ပါးဆိုတာနောက်ပိုင်းကြလို့ရှင်ပကိန်းပိုင်းမှာလည်းတွေ့ရမယ်။ဟိုးသမုတ်စီးပိုင်းမှာကြာရင်တော့သူ့ဒ
ติชาติชาปะทาดาสิทธิ์ตะ9บาสิทธิ์ตะ9บาก็บาดิแล้วสวยดีมาอุเซนโนติณีบาดิณีบาดิโซดาดิมาอะคุปินซาโดราวะซันเยตัมปะริซันดุยเยโกดิ9บาเยโกมโนตะโลขอรามะล่ะมโนตะนอกปิโดอุเซนโนสักกุวินญีดุยดุยปินซาวินญีตะเซเดมาดุยปินซาวินญีตะเซโซรากะสักกุวินญีดุยตอดาวินญีดุยกานาวินญีดุยสัมมังกานาวินญีสิงโงอายะวินญีดุย Edi saku wenyin nabangu saku wenyana dalu koi no saku wenyin sura nong ma teli dave saku wenyana de todu we doda wenyana de kana wenyana de zinwa wenyana de kaya wenyana de wimina wenyin de sema tepe na baya mu tepe na baya mu ငါပါနော်သာဓုဝိညာဏတက်သောတာဝိညာဏတက်ကာနာဝိညာဏတက်စိဝဝိညာဏတက်ကာယဝိညာဏတက်ကာယဝိညာဏတက်ဆိုပြီးတော့တက်ငါပါအခုမနောတက်လေးနဲ့ပေါင်းလိုက်တော့ဘယ်နှပါးရှိပါလဲတက်6ပါအဲတက်6ပါဉာဏ်နဲ့ဒီမနောတက်ရေနော်ဒွေဝိညာဝိညာဉ်တစ်စဲမှာတပါးဉာဏ်နဲ့စိတ်ဒီအားလုံးကကြတော့မနောဝိညာဏတက်လို့ခေါ်ဒီမနောဆိုတဲ့နေရာမှာ ဝိညာဏလေးထည့်ပေးလို့ပါเนาะအဲဒီကတော့မနောဝိညာဏတက်တဲ့ဒါတော့မှတ်မှတ်ပါနဲ့နော်ဘုံသူရာရအောင်ပြောတာနောက်ပိုင်းကျရင်တွေ့ရမှာငါခုလေးကမှတ်ရင်တေတေသိမ့်သင်နေတဲ့ဟာတော့မှမင်းနဲ့မှတ်နေရတာเนาะအကုန်လုံးရှောင်းမှန်ဒီကောင်းနေရှုပ်ထွေးကုန်ပြီမနစိတ်တက်9ပါးရှိတယ်ဆိုတာသိအောင်အဲ့ဒီပင်စားတော်ရာဝဇ္ဇမနောပင်စားတော်ရာဝဇ္ဇရဲ့တံပရိဆိုင်ဒွေးရလို့ခေါ်တဲ့မနောတက်3ပါး ဒါဒီမကန်သေးဘူးဥပိ္ခာတန်တီရဏနှစ်ပါအဘုံမှာတော့ငါသောမနတ္တတန်တီရဏသုံးပါရှိတဲ့တဲ့မှာသောမနတ္တတန်တီရဏပါသွားပြီဒီဥပိ္ခာတန်တီရဏနှစ်ပါကျန်သေးတယ်အဲ့ဒီမနောတက်သုံးပါရဲ့ဥပိ္ခာတန်တီရဏနှစ်ပါရဲ့ပေါင်း၅ပါးသောစိတ်တွေမှာရှင်နိုင်တဲ့စေတသိက်ကဘာတွေလဲဆိုလို့ရှင်စန္ဒရယ်ပီတိယယ်ဝိရိယယ်ဝိရိယယ်ချင်းပညာသမန်းစေတသိက်၃ပါး အနာလဲကျင်းနေပီတိလဲကျင်းနေဝူရိယလဲကျင်းထားတယ်ဆန္ဒပီတိအဲဝူရိယကျင်းအညာသမန်းစေတသိက်၁၀ပါးဆိုပြီးတော့ဒီလောက်ပဲရှင်းနိုင်လို့တယ်ဒါဆိုလို့ရှင်အလုံးပေါင်း၁၀ပါးပြီးသွားပြီဟာဒီတော့ပဲစိတ်၁ပါးသောမနတ္တတန်တိရဏစိတ်၁ပါးမနောရဝဇ္ဇံစိတ်၁ပါးမနောတ္တ၃ပါးဥပိ္ခာတန်တိရဏ၂ပါးရှင်းပါးပြီးသွားပြီမလားကျန်တဲ့၁၉ဝိညာဉ်၁၉ဝိညာဉ်တွေသောတာဝိညာဉ်တွေကာနဝိညာဉ်
ဒွိပင်္စဝိညာဉ်30မှာကြတော့ဘာတွေပဲရှင်းနိုင်တယ်လဲဆိုလို့ရှိရင်အဲ့ဒီအညာဓမ္မစေတသိက်အညာဓမ္မစေတသိက်23မှာတွေကတပါစိတ်တာတာဒါရဏစေတသိက်၄ပဲရှင်းနိုင်တယ်နော်တပါစေတာတာရဏစေတသိက်9ပါးပဲရှင်းနိုင်လို့တယ်အဲသဒဝေရဏတင်ညာစာဒီယာစေတနာ ဒီဝိဉ္ဇဉ်ရိမနာတိကာရတိကကဆိုတဲ့မနာတိကာရတဲ့တပ္ပစိတ္တာတာရဏဆိုတဲ့ခုနပါးပဲရှင်းလို့ဒါဒွိပင်္စဝိဉ္ဇဉ်မှာနော်ဒွိပင်္စဝိဉ္ဇဉ်30လို့ပြောဘူးကုသလဝိပတ်စက္ကုဝိဉ္ဇဉ်မှာရှင်းနိုင်တော့စေတသိက်ပေါင်းဘယ်လောက်ရှိတယ်လဲဆိုလို့ရှိရင်လည်းပဲ9ပါးခုနပါးပဲတူတူပဲနော်မဟုတ်ပါဘူးအယုံနေမရောသွားသေးနဲ့ဒွိပင်္စဝိဉ္ဇဉ်30လို့ပြောလိုက်တာနဲ့ထားပါတော့အာ
ခုနကဘာရှိတယ်ဒါဆိုလို့ချင်းဦးဇင်းတို့ဒီမှာသိထားရမယ်ဘာကိုသိထားရမလဲဆိုလို့ချင်းဒီဝိပင်းသာဝိညာဉ်၁၀ပါးတို့မနောတ္တတို့ဆိုတာကဦးဇင်းတို့ဗမာတွေ့ရလဲဆိုရင်ပဋ္ဌာန်းနေမှာအများရန်တွေ့ရနော်စကုဝိညာဏဓာတုတန်တန်ပြုတ်တကံစကုဝိညာဏမပါဠိတော်ဘာတော်ပဋ္ဌာန်းပါဠိတော်ဦးဇင်းတို့မေးတယ်ဟွန်းစကုဝိညာဏဓာတုခုတော်မလားစကုဝိညာဏစကုဝိညာဏဓာတုဆိုလို့ရှိရင်ဘာကိုပြောတာလဲဆိုရင်အဲ့ဒီစကုဝိညာဉ်နှစ်ပါးကိုပြောနော်စကုဝိညာဉ်စိတ်နှစ်ပါးကိုပြောတာစကုဝိညာဉ်တွေးကိုပြောတာအဲ့ဒီတန်တန်မြုပ်တကားဆိုတဲ့တန်တန်မြုပ်တကားဆိုတာဘာပြောတာလဲဆိုရင်အဲ့ဒီစကုဝိညာဉ်တွေးနဲ့ရှင်နဲ့စေတသိက်တွေကိုပြောတာ နော်စကုဝိညာဉ်တွင်နဲ့ရှင်နဲ့စေတသိက်တွေတန်တန်ပြုတ်တကားလို့တွေ့လာပြီဆိုလို့ရှင်စကုဝိညာဏဓာတုနောက်က
ตันตันပြုတ်တကတွေ့လာတယ်ဒါဓာရီကိုပြောတာလေဒီသမာစိတ်ကအာနာရဏစာနာရဏစိတ်ကိုခုနှစ်ပါးကိုပြောတာเนาะနောက်ပြီးတော့ဥစဉ်တို့ဘာတွေ့ရလဲဆိုရင်မနောဓာတုယတန်တန်ပြုတ်တကနေစကြမ်းမှန်းလေးရောက်လာမနောဓာတုပစ္စည်းရပါတယ်ဗျာအဲ့ဒီမနောဓာတုယဆိုလို့ရှိရင်မနောဓာတုယဆိုတာဘယ်စိတ်တွေကိုပြောတာလဲဆိုရင်ပင်စဓာရဝတ္တန်ရေ ဒီနဘာဒီသုံးပါးကိုပြောတာเนาะဒါဥစဉ်တို့ပဋ္ဌာန်းမှာတွေ့နေကြဟာလေးဘယ်လိုပြောတာเนาะမနောတ္တမနောဓာတုယဆိုလို့ရှိရင်ပင်စရတော်ဝဇ္ဇယတံပရိဆိုင်တွေ့ရဟုတ်ပြောတာဒါတော့သူကမှကြတော့အဆက်ဆက်နဲ့သွားမှာပေါ့အဲသူ့နောက်မှာပါတဲ့တန်တံပြုတ်တကနင်္စဓမ္မနံဆိုတာကဘ누구ကိုပြောတာလဲဆိုရင်စန္ဒပီတိဝိညာဉ်သောအညာသမန်းဖြစ်တဲ့စေပါဒါပဋ္ဌာန်းပူဇော်တဲ့ခါမှာဆိုသူကြီးတွေ့နေ
ပထမအဓိပ္ပာယ်လေးတွေအရာကောင်းလေးတွေပါတန်းပြီးတော့တည်သွားရတာပေါ့နောက်ပိုင်းဝီဒီအဲနောက်ပတ်ဆိုလို့ချင်းပြန်လာပြီးပိုင်းမှာဆိုလို့ချင်းဟေတုဆိုတဲ့ဟေတုပစ္စယောဆိုလို့ချင်းဦးဇင်းတို့အဲမှာဟေတုပစ္စယောမှာဆိုရင်တည်ရပြီအတွေ့ရတော့မယ်ဟိတ်ချောက်ပါတယ်ကနော်ဟေတုပစ္စယောအဓိပ္ပာယ်လေးတည်ရမယ်နောက်ပြီးတော့အာရမဏအာယုံခန့်ရောက်ပြီးဆိုလို့ချင်းဦးဇင်းတို့ပဋ္ဌာန်းထဲမှာသင်ရတဲ့အာရမဏပစ္စည်းကြောင့်လေးတည်ရမယ်ရူပယရဏံသကုဝိညာဏဓာတုယဒန္တံမြုပ်တကာနိစ္စဓမ္မာနံဟုတ်တယ်မလားအဲ့မှာသကုဝိညာဏသကုဝိညာဏဓာတုယဒန္တံမြုပ်တကာနိစ္စဓမ္မာနံသကုဝိညာဏဓာတုယဆိုတာသကုဝိညာဉ်ကြီးကိုပြောတယ်ဒန္တံမြုပ်တကာနိစ္စဓမ္မာနံဆိုတာကဒီတဘစိတ်တာအာဒရဏစိတ္တေခုနှစ်ပါးကိုပြောတာဆိုတာသိထားမယ်နောက်ပြီးတော့ဒီမှာမှတ်သားစရာလေးကဥပိ္ခာတန္တီရဏနှစ်ပါးအဲ့ဒီဥပိ္ခာတန္တိရဏနှစ်ပါးကိုဘာလို့ခေါ်သေးသလဲဆိုလို့ရှိရင်သူ့ကိုပဋိတန္တိအစုံစိမ့်ကိုလည်းခေါ်တယ်နော်ဦးဇင်းတို့ဘဝတစ်ခုရလာပြီဆိုလို့ရှိရင်ဘဝတစ်ခုဘဝတွေဘဝတွေဆက်ပြီးတော့ဖြစ်လာပြီဆိုလို့ရှိရင်အဲ့ဒီအစာအူဆုံးဖြစ်တဲ့စိတ်ကလေးကပဋိတန္တိစိတ်ပဲပဋိတန္တိစိတ်ပဋိတန္တိစိတ်က16ပါးတောင်ရှိတယ်ဒါပေမဲ့ဒီနေရာမှာတော့ဥပိ္ခာတာကိုတန္တိရဏစိတ်ကလေးဥပိ္ခာတာကုတ်တန္တိရဏစိတ်ကလေးကိုသူကနှစ်ပါးစုံတွဲပြီးတော့လာလို့မို့သူကိုပဋိတန္တိအစုံလို့လည်းခေါ်တယ်။နော်ဒါဗုဒ္ဓဒါနေနဲ့မှတ်ထား။နောက်ပိုင်းကြားလို့ရှိရင်တော့ဒီနာမည်တွေကထပ်ပြီးတော့တွေ့ရအောင်ပါနော်။ဒါဆိုလို့ရှိရင်အာဟိစိတ်သင်္ခာနီနေနီပြီးပြီ။နော်အာဟိစိတ်သင်္ခာနီနေနီလွယ်လွယ်လေးပဲနော်။ဒီမှာဇေယျကွက်ကတော့၅ကွက်ရှိနေတယ်တောမနန္ဒတန္တိရဏရဲ့မနောဒရာဝစီဒါပေမဲ့သူတို့ရှင်ဟာစေတသိက်အရေးအတွက်အပြင်၁၇ပါးစီတူညီနေတဲ့အတွက်ကြောင့်သူတို့ကိုသင်္ခာနီတဏီယူထားတာဟုတ်ပြီနော်အဲဒါလို့ရှင်ဒါနဲ့ပတ်သက်ပြီးအမှုရရှိတော့ဘာမှမေးစရာတော့မရှိတော့ပါဘူးเนาะရှင်းတာပဲဇာကွက်လေးရလေနည်းနည်းလေးအပေါ်အာဟုသုစိတ်သင်္ခာနီတော်မှာအများကြီးဆိုတော့ရှုပ်နေသေးတယ်เนาะ12ပါ17ပါ17ပါ10ပါ9ပါဒါပေမဲ့ဒီမှာသွားထားတဲ့စိတ်အစဉ်လေးတွေတော့တည်ထားရမှာเนาะအဲဘယ်စိတ်ပဲစိတ်ဦးဇင်းတို့ထားပါတော့အာဟုသုစိတ်မှာဆိုလို့ရှိရင်အာဟုသုစိတ်သင်္ခာနီတော်ကသွားတော့ဆိုရင်ပထမအသင်္ခာရီကဒုတိယအသင်္ခာရီကတတိယအသင်္ခာရီကစတုတ္ထအသင်္ခာရီကဒီလိုမျိုးသွားထားတယ်ဒီမှာအာယေစိတ်မှာတော့အာယေစိတ်မှာကြတော့အာကုဒလဝိပစိတ်ကုဒလဝိပစိတ်အာယေစိတ်လို့ဒါတိုင်းမသွားတော့ဘူးသူကတစ်ခုစီညာစေတသိက်အများဆုံးရှင်နိုင်တဲ့စိတ်ကလေးတွေကိုအရင်ဆုံးထားထားတာဒါလေးတော့သိထားအောင်နော်ဟတိတုပစိတ်ဟတိတုပစိတ်မှာဆိုရင်သန္ဓေကြီးအညာတမစေတသိက်12ပါးစသည်အပြည့်ဒီတိုင်းလေးတော့သိထားရမယ်ဒါစိတ်ပိုင်းကိုကြည့်ပြီးတော့လည်းပဲစိတ်ပိုင်းကိုလေ့လာပြန်ပြီးတော့လေ့လာတဲ့အခါမှာလည်းပဲတန်းပြီးတော့ကြည့်လို့ရတယ်နော်ဘယ်စိတ်မှာတော့ဘယ်စေတသိက်လေးတွေစေတသိက်ပေါင်းဘယ်လောက်ရှင်တယ်လဲဆိုတာဒါလေးသိထားရအောင်ဒါဆိုရင်အာယစေသင်္ကာနီပြီးပြီအာယစေသင်္ကာနီပြီးပြီဆိုတော့မဏိကတော့ကဒီအဲဒီထဲမှာပါခဲ့တဲ့နော်ဒေါသမှုစိတ်သင်္ကာနီနှစ်ပါးထဲမှာဒေါသတို့ဒေါသတုပ်၄ပါးဆိုတာတွေ့တယ်မလားနော်တွေ့ပါပြီဒေါသတုပ်၄ပါးဒေါသရဲ့အိတ်သားရဲ့မစ္စရိသူကပုံစံသောနာရဲ့အိတ်သားရဲ့မစ္စရိယရဲ့ကုတ်ကုဆရဲ့ဆိုပြီးတော့
တွေ့ခဲ့တယ်အဲ့ဒီထဲမှာဒေါသအိတ်တာမစ္စရိယကုတ်ကုတ်စ၄ပါးထဲမှာအိတ်တာရဲ့မစ္စရိယရဲ့ကုတ်ကုတ်စရဲ့ဒီသုံးပါးကတပြိုင်နက်မဖြစ်နိုင်ဘူးသူတို့ဒီတပြိုင်နက်အမြဲတမ်းအတူတကွတပြိုင်နက်မဖြစ်နိုင်ဘူးဘာဖြစ်လို့လဲဆိုလို့ရှင်အကုန်လုံးကစန့်ကျင်ဘက်တွေဖြစ်နေတယ်ဘာလို့အိတ်တာဆိုတာကသူတို့ဘာစီစဉ်ကိုအာယုံပြုတယ်သူတို့ဘာဖြစ်စီစီစဉ်ဥစ္စာရာထူးကုန်
ခုတည်းတည်းမကဘူးအဲ့ဒါတူတော်ဘန်းကိုမနာလိုတယ်မနာလိုတယ်စီစိန်တခုတည်းကိုမနာလိုတာမဟုတ်ဘူးเนาะစီစိန်တွေရောယာထူးတွေရောဂုံသိန်းတွေရောပညာတွေရောတူတော်ဘန်းကိုထက်စီစိန်ဥစ္စာတာနေမနာလိုတာအဲ့ဒါပဲတူတော်ဘန်းကိုထက်ပညာတွေတော်နေတယ်တက်နေတယ်ဒါကိုမနာလိုရင်လည်းပဲအဲ့ဒါပဲเนาะစီစိန်ဥစ္စာတွေယာထူးဂုံသိန်းတွေစသည်အကုန်လုံးပဲရုပ်ချောတာဒါတွေကိုမနာလိုတာလည်းပဲအိမ်သာတရားပဲဒီမှာတော့စီစဉ်လို့ရေးထားလိုက်တာအိမ်သာဆိုတာသူတို့ဘာစီစဉ်ကိုအာယုံပြုတယ်မစ္စရိယံကကြတော့မိမိရဲ့စီစဉ်ကိုအာယုံပြုတယ်ကုန်းကုန်းစားကကြတော့ပြုပြီးတဲ့ဒုစရိုက်တရားတွေနောက်ပြီးတော့မပြုခဲ့တဲ့မပြုလိုက်ခဲ့မိတဲ့ဒုစရိုက်တရားတွေကိုအာယုံပြုတယ်ဆိုတော့သူတို့သုံးပါးကအာယုံတူနေသလားမတူပါဘူးဖေအာယုံကမတူဘူးအာယုံကမတူပါဘူးအာယုံမတူဘူးဆိုရင်အာယုံတွေကွဲပြားနေတယ်ဆိုရင်စိတ်တွေစေတသိက်တွေအချင်းချင်းရှင်နိုင်ပါမလားဆိုရင်ရှင်နိုင်ပါဘူးခင်ဗျာရှင်နိုင်မှုဒါကြောင့်အာယုံတွေမတူတဲ့အတွက်ကြောင့်အိတ်တာမစ္စရိယကိုကိုစဒီသုံးပါးကဒေါသမှုစိတ်မှာတပြိုင်တည်းမရှင်နိုင်ဘူးတဲ့ဥစဉ်လို့အာနိယတယောဂီစေတသိက်တွေသင်ခဲ့တဲ့အခါတုန်းကလည်းပဲဒါတွေပါခဲ့ပြီးသွားပြီနော်နောက်ပြီးတော့အာဟုသောစိတ်သင်္ကန်းဤကဲမှာအာဟုသောစိတ်တိုင်းစိတ်တိုင်းနဲ့ရှင်နိုင်တဲ့စေတသိက်ကလေးတွေရှိတယ်နော်အာဟုသောစိတ်တိုင်းစိတ်တိုင်းနဲ့ရှင်နိုင်တဲ့စေတသိက်ကလေးတွေရှိတယ်အဲ့ဒီစေတသိက်ကဘယ်နှပါးရှိသလဲဆိုရင်14ပါးရှိတယ်အာဟုသောစိတ်တိုင်းစိတ်တိုင်းနဲ့ရှင်နိုင်တဲ့အတွက်ကြောင့်သူ့ကိုနာမည်ပေးလိုက်တာကတပ္ပကုသလယောဂီစေတသိက်နော်အာဟုသောစိတ်တိုင်းစိတ်တိုင်းနဲ့ရှင်နိုင်တဲ့စေတသိက်တွေသူရဲ့နာမည်ကတပ္ပကုသလယောဂီတပ္ပအလုံးစုံသောအာကုသလအာကုသူယောဂီဆိုတာကရှင်တာအာကုသူစိတ်အလုံးနဲ့ရှင်တဲ့အတွက်ကြောင့်တဏှာပဲပြောမယ်ဆိုရင်အာကုသူစိတ်ဖြစ်တိုင်းဖြစ်တိုင်းမှာအဲ့ဒီစေတသိက်ကလေးတွေပါဝင်တဲ့အတွက်ကြောင့်တပ္ပကုသလယောဂီစေတသိက်လို့ခေါ်တယ်အဲ့ဒီစေတသိက်14ပါးကဘာတွေလဲဆိုရင်စန္ဒမောဟအဟိတိကစန္ဒပိတိအဒီမောက္ခကျင့်သောအညာတမန်စေတသိက်10ပါးအညာတမန်စေတသိက်73ပါးထဲမှာ73ပါးရှိတဲ့အခါမှာစန္ဒရဲ့ပီတိရဲ့အဒီမောက္ခရဲ့ဒီ3ပါးကအကုန်လုံးမှလိုက်ပြီးတော့မရှင်းနိုင်ဘူးနော်အကုန်လုံးမှလိုက်ပြီးတော့မရှင်းနိုင်ဘူးဦးဇင်းတို့ပြန်ပြီးတော့ကြည့်ကြည့်ရအောင်အာဟုသောစေသင်္ကနီးမှာစန္ဒရဲ့ဘာတွေကျင့်တာလဲပီတိရဲ့စန္ဒရဲ့ပီတိရဲ့ဒီမောက္ခရဲ့နော်ပီတိရဲ့မောက္ခရဲ့စန္ဒရဲ့ဒီမှာပထမအသင်္ဃာရီကမှာဆိုရင်အညာတမန်စေတသိက်အကုန်လုံးရှင်းနိုင်တယ်ဒုတိယအသင်္ဃာရီကမှာလည်းပဲရှင်းနိုင်တယ်တတိယအသင်္ဃာရီကမှာကျတော့ပီတိကျင်သွားပြီမလားနော်ပီတိအညာတမန်စေတသိက်သတ္တမတွေကပီတိတစ်ခုနှုတ်လိုက်နောက်ပြီးတော့သတ္တုဒ္ဓအသင်္ဃာရီကပီတိနှုတ်မယ်နောက်ပြီးတော့တသင်္ဃာရီကဗြဟ္မတသင်္ဃာရီကအညာတမန်စေတသိက်သတ္တမလုံးရတယ်တတိယသတ္တုဒ္ဓမှာပီတိကျင်တယ်ပီတိတစ်လုံးပဲနှုတ်ပေးတယ်နောက်ပြီးတော့ပင်စမအသင်္ဃာရီကမှလည်းပဲပီတိတစ်လုံးနှုတ်တယ်ပင်စမသင်္ဃာရီကမှလည်းပဲပီတိတစ်လုံးပဲနှုတ်သေးတယ်ဟောလာပြီဝီစီကိစ္စသာကုတ်စိတ်မှကြတော့သန္ဓာရဲ့ပီတိရဲ့အဒီမောက္ခပီတိရဲ့ကျင်မောဟသမာပီတိရဲ့အဒီမောက္ခရဲ့၃ပါးပါရှင်းသွားပြီဒါဆိုလို့ချင်းဒီအာဟုသောစိတ်သင်္ဃာနီးထဲမှာကြီးလိုက်တဲ့အခါမှာအာဟုသောစိတ်တိုင်းစိတ်တိုင်းနဲ့ရှင်နိုင်တဲ့အင်္ဂါတမန်စေတသိက်ကအာဟုသောစိတ်ဖြစ်တိုင်းဖြစ်တိုင်းပါပါဗျာအာဟုသောစိတ်ဖြစ်တိုင်းဖြစ်တိုင်းပါဝင်နိုင်တဲ့အညာတမန်စေတသိက်ကဒီ10ပါပဲစန္ဒ10ပါပဲအဒီမောက္ခအဒီမောက္ခဘာလဲအညာတမန်စေတသိက်10ပါတဲ့နောက်ပြီးတော့အာဟုသောစေတသိက်14ပါတွေကနေပြီးတော့လိုက်ပြီးတော့ကြည့်ကြည့်အောင်လောဘတို့မောစတို့4ပါနော်လောဘဒိဋ္ဌိနောက်ပြီးတော့လောဘမာနလောဘဒိဋ္ဌိအဲလောဘဒိဋ္ဌိလောဘမာနတို့ဌိနမိတ်တာတို့ဒီဘယ်မှာရှင်တယ်လဲဆိုလို့ရှိရင်သ
ူကကြတော့လောဘမှုစိတ်မှာရှင်းနေဒါပေမဲ့ဒီလောဘတို့ဒိဋ္ဌိတို့ကဒေါသမှုစိတ်ရောက်တဲ့ခါကျတော့သူတို့ပါသေးလားမပါတော့ပါဗျာမရှင်းနိုင်တော့ဘူးဒါကြောင့်သူတို့ကိုမယူရတော့ဘူးဌိနမိတ်တကြီးကြီးလေဌိနမိတ်တကလည်းပဲနော်အသင်္ခါရိကမှာအာသင်္ခါရိကမှာဒါလင်းသူပါနိုင်တယ်အသင်္ခါရိကစိတ်ဒီမှာသူမပါနိုင်ဒါကြောင့်ဌိနနဲ့မိတ်တနှစ်ပါးလည်းပဲကျင်ပလိမ့်နောက်ပြီးတော့ဒေါသတုတ်လေးပါဒေါသတုတ်လေးပါဘယ်မှာပဲရှင်းတာလို့ဘောဓမှုစိတ်နှစ်ပါးမှာပဲရှင်းနိုင်တာဟုတ်ဒီကောဒေါသတုတ်လေးပါဘောဓမှုစိတ်နှစ်ပါးမှာပဲရှင်းနိုင်တယ်ကျန်တဲ့လောဘမှုစိတ်တွေမောဟမှုစိတ်တွေမှာလည်း तू မရှင်းနိုင်ဘူးเนาะဒါကြောင့်သူ့ကိုပြင်ထားပြရပြန်ဝိဇိကိစ္စစေတသိက်ကလေးဝိဇိကိစ္စစေတသိက်လေးကကြတော့ဝိဇိကိစ္စတဟကုစိတ်မှာပဲရှင်းနိုင်တယ်ကျန်တဲ့အာကုသို့စိတ်တွေမှာ तू မရှင်းနိုင်ဘူးဒါကြောင့်သူ့ကိုပြင်ထားလိုက်ရတယ်ဒါဆိုလို့ချင်းဒီစိတ်တိုင်းစိတ်တိုင်းမှာပထမအသင်္ခါရီကနေစားပြီးတော့ဥဒိစ္စတဟကုစိတ်တိเนาะဥဒိစ္စတဟကုစိတ်တိမှာကြည့်လိုက်တဲ့အခါမှာသူနဲ့အမြဲတမ်းပါနိုင်တဲ့အာကုသို့စေတသိက်ဒီမောစတုတ်၄ပါးပဲရှိတော့ဒီမှာဥစဉ်တို့ကြည့်လေပထမအာသင်္ဃာရိကမှာလည်းမောစတုတ်၄ပါးမပါဘူးလားပါပါဗျာဒီအာသင်္ဃာရိကတော့အကုန်လုံးမှာမောစတုတ်၄ပါးမောစတုတ်၄ပါးဘောဟာတိပါပါဘောဟာအာယိရိကအနုတ္တပဥဒိသဆိုတဲ့မောစတုတ်၄ပါးကအာကုသို့စိတ်တိုင်းမှာသူကရှင်းနိုင်တယ်ဒါကြောင့်အညာသမန်အဲအာကုဒလာယောဂီစေတသိက်နော်တပ္ပာကုဒလာယောဂီစေတသိက်34ပါးရှိတဲ့နေရာဘယ်ဟာဒီလဲဆိုလို့ရှိရင်စန္ဒာပီတိအဓိမောက္ခကျင့်သောအညာတမန်စေတသိက်10ပါးနောက်ပြီးတော့တပ္ပာကုဒလာသာဒါရဏစေတသိက်4ပါးနောက်တော့ကတပ္ပာကုဒလာသာဒါရဏစေတသိက်4ပါးကိုဘယ်လိုသုံးတာဘယ်လိုသုံးဘယ်လိုနာမည်နဲ့သုံးလို့ရသေးလဲဆိုရင်တပ္ပာကုဒခုနအပေါ်မှာလုံးဝသုံးခဲ့တယ်လေဘယ်လိုသုံးလို့ most awesome ပေးတယ် most လေးပါသူပဲ most တုတ်လေးပါစန္ဒပိစန္ဒပိဒီမောက်ကကျင်းသောအညာသမန်စေတသိက်10ပါး most တုတ်လေးပါလို့ဖြင်းလဲတူတူပဲမှန်တယ်နော်တဘာကုသလတာရဏစေတသိက်4ပါးလို့ဖြင်းလဲပဲဒီတဘာကုသလယောဂီစေတသိက်မှာရှင်းနိုင်တဲ့စေတသိက်14ပါးဆိုလို့ရှိရင်တူတူပဲ most တုတ်4ပါလို့ပဲရေးရင်တဘာကုဒလာတာတာရဏစေတသိက်လိုပဲရည်ရည်တူတူပဲเนาะဒါလေးသိထားမယ်ဒါလေးကခဏခဏမေးတတ်တယ်ဘုန်းကြီးစာမှုဘွယ်ဒီမှာလည်းမေးတယ်တဘာကုဒလာယောဂီစေတသိက်ဒါတဘာကုဒလာယောဂီစေတသိက်လို့မမေးဘဲနဲ့เนาะမြန်မာပြန်လေးပေါ့လေဒီလိုမျိုးမြန်မာပြန်လေးအာဟုသောစိတ်တို့နှင့်ရှင်နိုင်သောเนาะအာဟုသောစိတ်အားလုံးနှင့်အမြဲတမ်းရှင်နိုင်တဲ့စေတသိက်ဒါမှမဟုတ်ရင်လည်းပဲအာဟုသောစိတ်ဖြစ်တိုင်းဖြစ်တိုင်းပါဝင်နိုင်သောစေတသိက်ဆိုလို့ရှိရင်ဒီ14ပါးလို့ယောဂီစေတသိက်အဲဒီ14ပါးပဲဦးဇင်းအခုဒီမှာထပ်ပြီးတော့ရွတ်ပြမယ်အာဟုသောစိတ်အာဟုသောစိတ်ဖြစ်တိုင်းဖြစ်တိုင်းပါဝင်နိုင်သောအာဟုသောစေတသိက်ဆိုရင် host of 4ပါးပါဗျာ host တို့4ပါးဖြစ်သွားပြီเนาะအကုန်လုံးမယူရတော့ဘူးနောက်ပြီးတော့အာဟုသောစိတ်ဖြစ်တိုင်းဖြစ်တိုင်းပါဝင်နိုင်သောကျင်ညာတမန်စေတသိက်ဆိုရင်ဒီသဗ္ဗတာသဗ္ဗဒီမတ်ဆက်ကျင်သောကျင်ညာတမန်စေတသိက်ဆိုပါဘာဒီလိုမျိုးနာမည်လေးနဲ့နော်တဗ္ဗကုသလယောဂီစေတသိက်ဆိုတဲ့နာမည်နဲ့14ပါးကိုခေါ်ပြပါဆိုရင်တော့14ပါးလုံးပေါ်ရမယ်အဲလိုမှမဟုတ်ဘဲနဲ့အာဟုသောစိတ်တိုင်းဖြစ်တိုင်းဖြစ်တိုင်းပါဝင်နိုင်တဲ့စေတသိက်တို့ကိုခေါ်ပြပါဆိုရင်လည်း14ပါးလုံးပေါ်ရမယ်အာဟုသောစိတ်ဖြစ်တိုင်းဖြစ်တိုင်းပါဝင်နိုင်သောအာဟုသောစေတသိက်သို့မဟုတ်ဉာဏ်တမန်စေတသိက်တို့အဲစေတသိက်ရဲ့ရှိမှအထူးပြုလိုက်ပြီးဆိုလို့ရှိရင်တော့အတိအပြီးပဲဖြေဆိုရတော့မှာဒါလေးသိထားရမယ်နော်ဒါဆိုလို့ရှိရင်ဦးဇင်းတို့သင်္ချိုပါဠိမှာတော့တဗ္ဗကုသလယောဂီစေတသိက်ဆိုပြီးတော့ပြတယ်အာဟိစိတ်မှာရှင်တဲ့စေတသိက်တွေရာလည်းပဲအာဟိစိတ်တိုင်းစိတ်တိုင်းနဲ့ရှင်နိုင်တဲ့စေတသိက်တွေရှိတယ်သူ့ကိုလည်းပဲဒီစေတသိက်တွေကိုကြည့်ပြီးတော့နာမည်ပေးမယ်ဆိုရင်ပေးလို့ရတယ်။တဗ္ဗကုသလယောဂီစေတသိက်လို့နာမည်ပေးသလိုမျိုးပဲတဗ္ဗဟေတုကယောဂီစေတသိက်လို့နာမည်ပေးမယ်။တဗ္ဗဟေတုကယောဂီစေတသိက်တဗ္ဗအလုံးစုံအဟေတုကဆိုတာကအာဟုသောစိတ်။အဟေတုကပါ။အဟေတုကဆိုတာကကုသိုလ်စိတ်။ဟမ်?
Tawa suraga along the ahi duga suraga. Tawa suraga along the ahi duga sura. Ahi say. Ahi say. Ahi say. Along the ahi say the next scene I see the day. Along the ahi say the next scene I see the day. Udino like it. Inyataman see the day Sadomare Gabe Shayama. Aboma Jwen Sana Jine. Duriya majaro sana wuriya jine tadiya majaro sana biri jine sarora majaro sana biri wuriya jine naw so a ne thong shin nai na ga dwibin sa win yin 10 ma be 10 ba eh dwibin sa win yin 10 ba ma shin nai na tapa saida tarana sita dei khuna ba tarana sita ba chi khuna ba di apo ma di ma le ma pa u la pa ba de ya ma au ma pa u la pa ba de ya so lo ma tu tapa saida tarana sita dei khuna ba ga sait a ye sait a lo ma ma shin nai mu la ရှင်ပါရဲ့ဗျာရှင်နိုင်ပါရဲ့ဗျာရှင်နိုင်တယ်ဒါကြောင့်ခုနကတော့ငါအာဟုသို့စိတ်မှာတော့ငါကြောတော့အာဟုသို့စိတ်အားလုံးမှာရှင်နိုင်တဲ့စေတသိက်တွေကိုနာမည်ပေးလိုက်တာကတဗ္ဗကုသလယောဂီစေတသိက်တဗ္ဗကုသလယောဂီစေတသိက်ဒါကြောင့်အဲ့ဒီတဗ္ဗကုသလဆိုတဲ့နေရာမှာဒီအာဟုသလဆိုတဲ့နေရာလေးမှာအာဟေတုကလို့ထည့်ပေးလိုက်တဗ္ဗဟေတုကတဗ္ဗဟေတုကဝယ်လို့ရှိရင်တဗ္ဗဟေတုကယောဂီစေတသိက်မေစေတသိက်တွေကိုပြောတာလဲဆိုလို့ရှိရင်တဗ္ဗစေတသိက်ခုနပါစေတသိက်ခုနပါကိုလည်းပဲတဗ္ဗဟေတုကယောဂီစေတသိက်လို့ခေါ်နိုင်တယ်ဘာလို့လဲအာဟေစေအားလုံးနဲ့ရှင်သောကြောင့်အာဟေစေအားလုံးနဲ့အာဟေစေဖြစ်တိုင်းဖြစ်တိုင်းမှာဒီတဗ္ဗကုသလတဗ္ဗစေတသာတာရဏစေတသိက်ခုနပါက ပါဝင်နိုင်တဲ့လို့ကြောင့်သူတို့ကိုနာမည်တမျိုးပေးလိမ့်မယ်ဆိုတဗ္ဗဟေတုကယောဂီစေတသိက်ဟုတ်ရလားဟုတ်ပါဗျာနောက်ပြီးတော့ဦးဇင်းတို့ဒီနားမှာတတိထားရမှာကဗာလီရောတက်တယ်လေဆိုလို့ရှင်တဗ္ဗကုသလယောဂီနဲ့နောက်တဲ့နံမည်တစ်ခုကတဗ္ဗကုသလတာဒါရဏနံမည်လေးကခက်စင်စင်ပြီးတော့တဗ္ဗကုသလတာဒါရဏရဲ့တဗ္ဗကုသလယောဂီရဲ့အရှိကတဗ္ဗကုသလတော့တူတူပဲ yogi na tandarana li tu ba tamma kutala yogi ma so lo shin 14 ba no tamma kutala tandarana siddhi so yin no bna ba mae shi ya 4 ba ga li do tadi tha ya ma no ba lo le so yin ku jin no ngai ngai dong ga le yo tat da ba name tamma kutala yogi siddhi so lo shin le di tamma kutala tandarana siddhi 4 ba be kwa twa pi lo yee tet de no da li tadi tha ya me yogi siddhi tandarana siddhi di nami le tadi tha ya me da so lo shin u zin no tin kha ni a kong lo pi di ma ta khu pyo kae bu chan twa de u zin no se tan bayoga ni ma so lo shin yin tan bayoga ni ma sait a ne song shin nai ne siddhi tadi be siddhi tadi lo u zin no twi le de u si kaisa a ne song shin nai ne siddhi tadi a kain siddhi tadi 3 ba hm วิสิกิสสะวิสิกิสสะสิทธิ์ตะบาสิทธิ์ตะบาสิทธิ์อาลุงนี่นะสิทธิ์89บาเนี่ยสิทธิ์อาลุงเนี่ยสิทธิ์89เนี่ยสิทธิ์อเนกสงอเนกสงวิสิกิสสะวิสิกิสสะวิสิกิสสะอเนกสงเนี่ยชนะด้วยจะเสบาเนี่ยวิสิกิสสะวิสิกิสสะวิสิกิสสะอเนกสงเนี่ยชนะด้วยจะเสบาเนี่ยวิสิกิสสะ မကြီးကြီးလေးရှင်ရင်တရေစေတသိက်မှာဆိုရင်စေတသိက်ဒီစိတ်ပေါင်း40နဲ့ကိုမရှင်းတဲ့အဘမင်းညာစေတသိက်မှာဆိုရင်နှစ်ဆယ်နဲ့ရှင်ပါဝိရဒီမှာဆိုရင်စိတ်ပေါင်းတစ်ဆယ်နဲ့ချောင်းပါရှင်တယ်ရှင်ပါဝိဇိကိစ္စစေတသိက်လေးမှာကြတော့စိတ်ပေါင်းဘယ်လောက်ပဲရှင်တာတဘာပဲရှင်တာတဘာပဲရှင်တာအဲဝိဇိကိစ္စစေတသိက်ပါပဲစိတ်အနည်းဆုံးရှင်နိုင်တဲ့စေတသိက်ဆိုရင်စေတသိက်ကိုပြောတာလဲဆို
ဆိတ်အများဆုံးနှစ်ရှင်နိုင်တော့စေတသိက်မှာဟုတ်ပြီနော်ဆိတ်အများဆုံးနှစ်ရှင်နိုင်တော့စေတသိက်မှာတဝဆိတ်တာတာဒါရဏစေတသိက်ခုနှစ်ပါးဖြစ်ပါသည် စိတ်အများဆုံးနှင့်ရှင်နိုင်သောစေတသိက်မှာတဘာစိတ်တာတာဒါရဏစေတသိက်ခုနှစ်ပါးဖြစ်ပါသည်စိတ်အများဆုံးနှင့်ရှင်နိုင်သောစေတသိက်မှာတဘာစိတ်တာတာဒါရဏစေတသိက်ခုနှစ်ပါးဖြစ်ပါသည်ပြီးပြီလားပြီပါပြီခင်ဗျာโอเคနံပါတ် 2 ပါပြီနံပါတ် 2 စိတ်အနေဆုံးနှစ်ရှင်နိုင်သောစေတသိက်မှာဝီဇိကိစ္စစေတသိက်ဖြစ်ပါသည် วิสิกิสาเสดเดชဖြစ်ပါသည်အဲ့ဒီနော်အလာကတံပြောကနီကိုတံပြောကနီကိုသင်္ကနီးတွေကရှာကြည့်မယ်အများစေတသိက်အများဆုံးစေတသိက်အများဆုံးရှင်နိုင်သောစိတ်မှာ စေတသိက်အများဆုံးရှင်နိုင်သောစိတ်မှာနံပါတ်3ပေါ့နော်စေတသိက်အများဆုံးရှင်နိုင်သောစိတ်မှာ
khana tha ge wo no number 4 ko yee me number 4 si de tai ane song si nai do sait ma number 4 si de tai ane song si nai do sait ma si de tai ane song si nai do sait ma ni pin sa wei ni 10 ba phit ba Sedetik nai zong shi nai do si ma dui bin da wini seba chi ba di. Chua kuma bo bini shani da. Sedetik nai zong shi nai do si ma dui bin da wini de seba chi ba di. Kuna doa nama dong tiangge bimala. เสด็จได้มาแล้วโอเคเสด็จได้อนาสงศีไหนเนี่ยสิทธิ์ก็เบเสร็จขึ้นมาเลยดูมาเสด็จสนิทจะเสเน้นๆเลยที่ได้35 36 ဟုတ်ပြီဟာကုတုပထမဒွေပါဟုတ်ပြီကုတုနည်းနည်းပါဒါကြောင့်စေတသိက်အများဆုံးရှင်နိုင်တဲ့စိတ်ဆိုရင်ဘယ်စိတ်တော့တရားပထမဟာကုတုပထမဒွေပါတရားကုတုပထမဒွေပါဗျာတုံးသက်ရှိပါနော်အဲ့ဒါကြောင့်အဲ့ဒီကနံပါတ်3မှာရေးလေးစေတသိက်အများဆုံးရှင်နိုင်သောစိတ်မှာမဟာကုတုပထမဒွေဖြစ်ပါသည်မဟာကုတုပထမဒွေဒါဆိုရပြီလားပထမပါဗျာမားရမရှိတော့ဘူးနော် ခုနကတော့မပြောနဲ့၄ခုနှစ်ခုနဲ့တင်တိုင်ပတ်နေတာ၄ခုဒါပြောလို့ရှင်တိုင်ပတ်နေပါဗျာတိုင်ပတ်မှာဘူးပိုးတွေပါတုတ်ကုန်လေးပဲဟုတ်ပြီနောက်ဆုံးဦးဇင်းတို့ဆက်သွားကြမယ်နောက်တဲ့စေတသိက်တွေကိုနာမည်တစ်ခုပေးသေးတယ်ဘာနာမည်လဲဆိုရင်ဝိသေသကစေတသိက်တဲ့နော်ဦးဇင်းတို့စေတသိက်ဒီမှာအစအဦးဆုံးမှာတွေ့ခဲ့တယ်စေတသိက် 50 နံပါတ်ကိုပညာသမန်စေတသိက်ပကင်းစေတသိက်ရည်လိုခွဲတယ်သူပန်သူနာမီပင်ကိုနာမီပေါ့လေကိုပိုင်နာမီတွေရှိတယ်နောက်ပြီးတော့သောပနစေတသိက်အာကုသိုလ်စေတသိက်မှာဆိုရင် 14 ခုတိုးလာတယ်စေတသိက်တွေအာနိယတယောဂီစေတသိက်နဲ့နိယတယောဂီစေတသိက်နဲ့မှတ်မိကြသေးလားမှတ်မိပါဗျာအာနိယတယောဂီစေတသိက်ဘယ်နှပါးရှိတော့7ပါး7ပါးပါဗျာတော်လိုက်တာနော်တန်ပြီးတော့အတန်ထွက်လာတယ်အကျိုးကမှလိုက်ရှာနေတော့မယ်ကိုရောမေးတော့မယ်ဘာဒီမေးတော့မလဲမသိဘူးဆို အာနိယတယောဂီစေတသိက်72ပါးရှိတယ်အာနိယတယောဂီဆိုတာဘာကိုပြောရလို့သူရဲ့အဓိပ္ပာယ်ကမစိမ့်နဲ့မရှင်းနိုင်တာပါမမြင်နိုင်တာမမြင်အမြင်မရှင်းနိုင်တာနော်စိတ်တွေနဲ့နော်မရှင်းနိုင်တဲ့စေတသိက်အာနိယတယောဂီစေတသိက်နိယတယောဂီစေတသိက်ကတော့စိတ်တွေနဲ့အမြင်နဲ့ရှင်းနိုင်တယ်စေတသိက် 50 နှစ်ပါးဦးဇင်းတို့အမြင်ခွဲပြီးတော့ပေးလာခဲ့တယ်နော်ဒီမှာလည်းပဲသင်္ကန်းနီးပြီးတဲ့အခါမှာလည်းပဲစေတသိက်တွေကိုနောက်ထပ်
วิเตตกะဆိုတာဘာပြောတာလဲဆိုရင်ဦးဇင်းတို့ကြားဖို့ဒီမှာလေဝိသေသနာတို့ဝိသေဝိသေသနာအထူးပြုတယ်အထူးပြုတယ်ဆိုတာသူတို့လည်းပဲဝိသေတကဆိုတာလည်းပဲအထူးပြုတာဘလို့အထူးပြုတာလဲဆိုရင်စိတ်တွေကွဲပြားသွားအောင်နော်စိတ်တွေကွဲပြားထူးခြားသွားအောင်ပြုတယ်စေတသိက်ကိုဝိသေတကစေတသိက်လို့ခေါ်တယ်စေတသိက်50နှစ်ပါးထဲမှာစိတ်အချင်းချင်းနော်စိတ်ချင်းထူးခြားကွဲပြားအောင်ပြုလုပ်တယ်စေတသိက်တွေ50နဲ့ ငါးတဲ့နှစ်ပါးထဲမှာ၁၀ပါးရှိတယ်တဲ့။ဒါစိတ်ချင်းကွဲပြားထူးခြားအောင်ပြုလုပ်တဲ့စေတသိက်တွေ။ဘယ်စေတသိက်တွေဘယ်စေတသိက်တွေလဲဆိုရင်ဒီမှာကြည့်လိုက်ဒီအောင်မကြည့်ရအောင်နော်။ဟုတ်ကဲ့ဝိစာရ။ဒီမှာစောင့်ပုံးလေးကိုကြည့်လိုက်။တက်စာပီသူ၄ဇာနံတဲ့။တက်ဆိုတာကဝိတက်။ဝိတက်ဆိုတာကဝိစာရ။ပီဆိုတာကဒုက္ခ။ဒုက္ခ။ဒုက္ခဝေဒနာလေးပေါ့နော်။ ဒုက္ခနောက်ပြီးတော့၄ခုဇာနံဆိုတာက၄ခုဇာနံဆိုတာကဇန်အင်္ဂါ၄ပါးပဲဦးဇင်းတို့စာမိုင်းမှာတွေ့ခဲ့တဲ့ဇန်နေ၅ပါးဝိတဝိသရာပိတိဒုက္ခဧကဂရာဆိုပြီးတော့ဇန်အင်္ဂါ၅ပါးတွေ့ခဲ့တယ်မလားတင်ပါဗျာအဲ့ဇန်အင်္ဂါ၅ထဲမှာဝိတယဝိသရာယပိတိယဒုက္ခယနောက်ဆုံးကဧကဂရာလေးမပါဘူးဝိတဝိသရာပိတိဒုက္ခအဲ့ဒီ၄ပါးယနောက်ပြီးတော့အပ္ပမညာဒွေတဲ့တင်ပါ အပ္ပမညာနှစ်ပါးဒုက္ခနာနဲ့မုဒိတာနှစ်ပါးဘယ်နှပါးရှိပါလဲ၆ပါး၆ပါးပါဗျာ၆ပါးရှိပါဒီကတိ၃နဲ့ဝိရတိ၃ပါးကိုပါကိုပါကိုပါတလုံးညာနဲ့တလုံးညာနဲ့ညာနဲ့ဆိုတာညာညာညာတွေကိုပြောတာတော့ညာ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 ည
no madu kwe pya do aw thu cha do aw lou lite se de dei se ba shi de de ba lo myo madu kwe mya aw thu cha aw tu ro ga lou da le so lo shin wi sin no di ma chi chi lein me be se de dei di ga be se di ko madu kwe pya thu cha do aw lou da le so wi tat wi sara piti dukha so de di zan in ga le ba tani ya be yo me zan se de dei le ba do ga lokuttara se di ko kwe pya do aw lou lite de de no ကိုယ်ပြန်တော့အောင်ထူးခြားတော့အောင်လုပ်လိုက်တယ်ဘလို့ကိုယ်ပြန်ထူးခြားအောင်လုပ်တယ်လဲဆိုရင်ဦးဇင်းတို့အဘော်ကိုပြန်ကြည့်ကြည့်မယ်နော်ဝိတက်ရယ်ဝိစာရယ်ပီတိယယ်ဒုက္ခယယ်အဲ့ဒီဒုက္ခယယ်အဲ့ဒီ၄ပါးကလောကုတ္တရာစိတ်တွေကိုကိုယ်ပြန်ထူးခြားတော့အောင်လုပ်လိုက်တယ်တဲ့ဒီမှာကြည့်လေပထမဇန်မှာဆိုလို့ရှင်၃၀နဲ့စေတသိက်ပေါင်း၃၀နဲ့၆ပါးရှင်းနေမလားရှင်းတော့ပါဗျာ ခုမှကြတော့ဝိတက်ကရှင်းနိုင်သေးလားရှင်းတော့ပါဗျာနော်အကင်ရင်းသာဒီမှာလည်းပဲဝိတက်မရှင်းဝိတက်လေးပါနေမယ်ဆိုလို့ရှင်သူ့မှာရှင်းတဲ့စေတသိက်လည်းပဲနှစ်ပါးဖြစ်ပါတယ်36 36 36နဲ့36ပါဖြစ်ပါမလားဒီမှာကြတော့ဒုတိယဇန်စိတ်မှာကြတော့ဝိတက်လေးကပါနေရှင်းတော့ပါဗျာအဲကျင်းထားလိုက်ပြီတတိယဇန်စိတ်မှာကြတော့ဝိတက်ရယ်ဝိစာရယ်ဝိစာရလေးလည်းကျင်းလိုက်ပြီမလား ကျမပြန်လိုက်ပါဗျာတုံ့တန်းဇံမှာကြတော့လို့ဝိတက်ရယ်ဝိစာရယ်ပီတိပါကျင်ထားလိုက်ပါဟာပင်စမဇံမှာလည်းပဲတို့တူပဲဝိတက်ဝိစာရာပီတိတွေကျင်ထားလိုက်ရပြီဒါကြောင့်အကင်ရင်းသာဝိတက်ကလေးကနော်ဝိတက်တို့ဝိစာရာတို့ပီတိတို့ဝိတက်ဝိစာရာပီတိဒုက္ခဒုက္ခဆိုတော့ဝေဒနာကိုပြောတာနော်ဒီမှာတော့မထင်ရှားဘူးဝေဒနာသောမနသဝေဒနာဥပေက္ခဝေဒနာဆိုပြီးတော့မထင်ရှားဘူး ဒီမှာထင်ရှားတာဝိတက်ရဲ့ဝိစာရရဲ့ပီတိရဲ့ထားပါတော့เนาะဒီဇယား၅ခုလုံးမှာဝိတက်ဇယား၅ခုလုံးမှာဝိတက်ဝိစာရာပီတိဒုက္ခအမြဲတမ်းပါနေမယ်ဆိုရင်ရှင်းနိုင်တဲ့အနောက်က ၃၆လေးကြီးပဲဖြစ်နေပါမှန်ရဲ့လားမှန်ပါတယ်ဗျာ၃၆လေးကြီးပဲသင်္ချာလေးက၃၆လေးကြီးပဲဖြစ်နေမယ်ခါကြတော့အရှိကစိတ်လေးကိုလည်းပဲဒီလိုမျိုးထက်ပြီးတော့ခွဲစရာမလိုတော့ဘူးအာဒီစိတ်ကတော့ပထမဇန်ဟိ ဒီစိတ်ကတော့ဒုတိယဇန်ဟိလို့ခွဲစရာမလို့ရောကုတ္တရာဇန်စိလို့ပဲခွဲလိုက်ကြတော့နော်ဒုတိယဇန်ခွဲစရာမလို့တော့အခုကကြတော့ဘာဘလို့ခွဲရတာလဲဆိုရင်ပထမဇန်မှာကြတော့36ပါးရှင်တယ်အေးအဲ့ဒီစေတသိက်36ပါးရှင်နိုင်တဲ့စေတသိက်စေတသိက်36ပါးနဲ့ရှင်တဲ့စိတ်ကိုပထမဇန်လို့အမည်ပေးမယ်ဒေါကုတ္တရာစိတ်အကျယ်လေးထဲမှာနော်ဒေါကုတ္တရာစိတ်အကျယ်လေးထဲမှာပညာတမန်စေတသိက်စတုမအဘမညာစေတသိက်
Apa minyajin toto pernah sedih nasinya tuma. Pang tungde coba sedih dengan sinai segu pertama zahe. Nauzan majaro tungde ngaba wida ma barobu. Wida ma barobu ini inya tuma sedih senaba. Apa minyajin toto nasi. Apa minyajin sedih jin toto pernah sedih nasinya tuma. Pang tungde ngaba. Sedih tungde ngaba ini sinai ini segu jaro amibile me tugu. ဒုတိယဇန်ဒုတိယဇန်သိရှိပါဒုတိယဇန်သိရှိပါအာဒုတိယဇန်လို့အမည်ပေးမယ်အာသူကဘာဖြစ်လို့တော့စိတ်ကိုကွဲပြားသွားအောင်အပေါ်မှာတုန်းကကြတော့သာဘောတော့ဒီအုပ်စုထဲမှာနော်ဒီအုပ်စုတွေကထပ်ပြီးတော့ထူးခြားသွားအောင်ဘာဖြစ်လို့ဘလို့စိတ်ကိုထူးခြားသွားလဲဒီစိတ်ကတော့ပထမဇန်ဒီစိတ်ကတော့ဒုတိယဇန်ဒီစိတ်ကတော့တတိယဇန်ဒီစိတ်ကတော့စတုတ္ထဇန်ဒီစိတ်ကတော့ပင်စမဇန်လို့ဒီဝိတ္တဝိစာရပ
yalong, dudia zanlu yalong, tadia zanlu kholu yalong, saruna zanlu kholu yalong, pisama zanlu kholu yalong, di sitatei 4 ba ga pyu lou pe lei da. No? Prathama zan ma zoin widya le shin ne, visara le shin ne, piti le shin ne, dukha le shin ne. Dudia zan ma jaro widya shi di la. Shi da ba khya. Agay da ba khya. Agay yuta dudia zan ma widya shin ni ma soin prathama zan ne dudia zan tu tu be. Mai ya la. เนาะแม่นมาครับวิทยามชินเนี่ยคาจรวิทยามชินเนี่ยไอ้ดิสိတ်โกจรฮอนามีไปเลยดุริยะสันสิทธิ์ดิละมุนามีไปเลยแม่นล่ะตติยะสันสิทธิ์ตะเกยวิทยาวิสาระดิชินนี่มั้ยส่วนปรมสันสิทธิ์เนี่ยปုံสันก็ตุตุเว้ปะทะตติยะสันสิทธิ์มาวิทยะเยวิสาระเยมชินနိုင်တော့တဲ့အတွက်ကြောင့်ဟောသူ့ကိုနာမည်ပေးလိုက်တယ်တတိယစံစိတ်เนาะဦးသိပြောတာသဘောပေါက်ရဲ့လားဒါစိတ်ကိုသဘောပေါက်ရဲ့ เสกุสิทธิ์ชิงทุจาก้วยเปียงอ๋องปิゅเลยสุดาบลูปิゅดาเลยเนาะนาวิรวิตันวิสาราปิติทุกขสิทธิ์ไตย4บากะลโกฏรณาสิทธิ์ကိုဘယ်လိုထူးခြားအောင်ပြုတာလဲဒါပဲဦးဇင်ခုပြောခဲ့သလိုပဲနောက်ပြီးတော့ဇန်နေ4ပါအပ္ပမညာတွေမှတ်ရေးတဒံတဲ့အပ္ပမညာစိတ္တသိက်နှစ်ပါး อภิญญาสิทธิ์ไตนบังอะจะเลยเวตัวสิทธิ์ดิโกทูจองออกลงเด้มหากุสิทธิ์ดิมาสุโลจึงเบสมหากุสิทธิ์ดิมาจึงเบสิทธิ์ตะไตลีดิกาทูจองออกลงเด้เลยสุขุนน่ะပြောแก่เด้วิตัยเยวิสาระเยปิติเยทุกขะเยสุเด้สันสิทธิ์ตะไตบะนะบ้าโตองค์บะอือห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 ือดิมาลีเมฆา 95ပါဘုရားဘယ်မှာဒီမှာလေးဒီပါပါဆန်စေတသိက်ဝိတက်ရေဝိညာရေအော်ဝိတက်ဒီပါလေးပါဗျာ95ပါဘုရားဆန်စေတသိက်လေးပါဥမာပါခဲ့တဲ့စေတသိက်လေးပါပဲနောက်ပြီးတော့အဲ့ဒီတဲမှာအပ္ပမညာစေတသိက်နှစ်ပါအပ္ပမညာစေတသိက်နှစ်ပါခုနကတော့၄ပါးရဲ့တော့၆ပါးအဲ့ဒီစေတသိက်၆ပါးကဘယ်စိတ်တွေကိုထူးခြားကွဲပြောင်းအောင်ပြုတယ်လဲဆိုလို့ရှင် မဟာကုစိတ်မဟာကုစိတ်ကိုပူဇော်အောင်လုပ်ပါခြင်းเนาะမဟာကုစိတ်ကိုထူးခြားကွဲပြားသောအောင်သူတို့ကလုံးပလိုက်တယ်ဘယ်လိုမျိုးမဟာကုစိတ်ကိုထူးခြားကွဲပြားအောင်လုပ်တယ်လဲဆိုရင်ဦးတင်တို့သင်္ခါနီးကိုအဘောကသင်္ခါနီးကိုပြန်ကြည့်ကြည့်လိုက်ဒါမဟာကုစိတ်ဒီမှာလေးဟုတ်ပြီเนาะဒီမှာပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပင်စမဇန်ဝိတဝိစာရာပီတိဒုက္ခ သူတို့ကတော့ဒီလောကုတ္တရာစိတ်ကိုထူးခြားအောင်ပြုလုပ်တာ ਨੇ ပုံစံကတူတူပဲသူ့မှာဘာလို့အပ္ပမညာစေတသိက်ကထူးခြားအောင်ပြုလုပ်လိုက်တာလဲဆိုဒီမှာကြည့်လိုက်ဦးဇင်းတို့เนาะစတုတ္ထဇံပထမဇံကနေပြီးတော့စတုတ္ထဇံအထိမှာအပ္ပမညာစေတသိက်မရှင်းဘူးလားရှင်းပါဦးရှင်းပါဗျာရှင်းလားမရှင်းလားမရှင်းပါဗျာရှင်းမှုလေ ပထမဇံကနေစတုတ္ထဇံအထိမှာအပ္ပမညာရှင်သလားမရှင်းလားရှင်းပါဗျာရှင်းပါတယ်ဗျာရှင်းနေဝိတ္တဒီလေးပဲရှင်းတာနော်စတုတ္ထဇံကအောက်ကိုရောက်ရတဲ့ပင်စမဇံမှာကြတော့ဒီအပ္ပမညာရှင်သလားမရှင်းနိုင်သေးသလားရှင်းနိုင်တော့မရှင်းနိုင်ပါဗျာမရှင်းနိုင်တော့ဘူးထူးခြားသွားပြီ မင်္ဂလာထူးချောင်းအောင်ပြုလိုက်တာဒီကတော့ဝိတ္တဝိစာရာပီတိဒုက္ခကတော့လောကုတ္တရာပုံစံအတိုင်းပဲဒီမှာကျတော့ပါဠိနဲ့အပ္ပမညာစေတသိက်လေးဟာ
ထပ်ပြီးတော့ထူးခြားအောင်ပြုလုပ်တယ်စတုတ္ထဇံနဲ့ပင်စမဇံသုံးဖို့ပထမဇံဒုတိယဇံတတိယဇံစတုတ္ထဇံ၄ပါးရဲ့ပင်စမဇံတပါးရဲ့ကွဲပြားသောအောင်ထူးခြားသောအောင်ပြုလုပ်ရမှာထပ်ပြီးတော့လုပ်ပေးလိုက်တာဒါကြောင့်မဟာကုသိတ်ကိုထူးခြားကွဲပြားအောင်လုပ်တဲ့စေတသိက်တို့ဒီဘယ်စေတသိက်လဲဆိုရင်ဝိတ္တရဲ့ဝိစာရပီတိတုဒုက္ခဟာပြီးတော့ အမမင်းညာစေတသိက်နှစ်ပါးနောက်တဲ့ကျန်တဲ့ပါမင်းညာစေတသိက်နှစ်ပါးနောက်တဲ့ကျန်တဲ့ဉာဏ်တို့ပီတိတို့နောက်တဲ့ကျန်တာဉာဏ်နဲ့ပီတိပဲကျန်လို့ဉာဏ်ရဲ့ပီတိရဲ့နောက်တဲ့ဘာပါသေးလဲဆိုအပေါ်မှာပါခဲ့တဲ့အတိုင်းပဲအပ္ပမင်းညာနှစ်ပါးဝိရတိ၃ပါးနော်အင်္ဂါတွေတော့မပါတော့ဘူးအပ္ပမင်းညာနှစ်ပါးဝိရတိ၃ပါးဆိုတော့ဘယ်နှပါးတော့ ခါလေးပေါင်းကြည့်ရင်ဘယ်နှပါတော့ခုနှစ်ပါးပါဗျာခုနှစ်ပါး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 ခုနှစ်
ကျွန်တော်ကတော့ဘေးစိတ်ကိုထူအောင်ပြုတယ်လေဆိုရင်ကာမတောပနာစိတ်တွေကိုထူအောင်ပြုတယ်ဆိုတာဘာလို့ထူအောင်ပြုတယ်ဒီတိုင်းပဲအပေါ်အောင်မကြည့်တော့ဘူးညံညံကဘေးစိတ်တွေကိုထူအောင်ပြုတယ်ဒါပေမဲ့ဦးဇင်းတို့မဟာကုသိုလ်စိတ်ဘယ်မှာရှိတော့ ညာနာဝိပယုတ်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  เนาะအဲ့မှာမာကုသိုလ်ရှိပါမှာဟုတ်ပဲထူအောင်ပြုလိုက်ပြီညာရှင်တဲ့ခါမှာညာနာတံမြုပ်ညာမရှင်တဲ့ခါမှာနာမည်ပေးရမယ်သူ့ကိုညာနာဝိပယုတ်ဟုတ်ပြီနော်ပီတိရှင်တဲ့သိပီတိအကြတော့သောမနတ္တမှာသူရှင်နိုင်တယ်ဥပိ္ပခါမှာသူရှင်နိုင်ရဲ့လားမရှင်နိုင်ပါဘူးခင်ဗျာပီတိရှင်တဲ့စိတ်ကိုကြတော့မာကုသိုလ်စိတ်ကိုပေါ့လေပီတိရှင်တဲ့မာကုသိုလ်စိတ်ကိုကြတော့သောမနတ္တပီတိမရှင်တဲ့မာကုသ
lupa. Apa minyak sedetik napa wira di sedetik tuma. Turun jaro belok kue bang pule dale. No apa minyak wira di. Di apa minyak wira di mahagu tu si masih naik sedetik bangga. Siapa gua ga? Yang mian pilih deh no kenali. Si nenek tu si. Masalah awak ni. Okay, buat urusan cile. Ah, mahagu tu sih mah, mahagu tu sih mah, kuna rumah juga deh. Duriya dui tu seruudah dui mah tuin. Nyamisin aku dulu an, nyana wibyo. Oh. Pertama dua ni ada dia dua macam orang nyanyinya kan orang dulu nyana tanya orang itu nama dia apa? Nampir orang tadi pertama dua ni ada dia dua dua macam orang PD sih ni orang dulu di Tomanadasi. Nampak ada dia dua ni seru dua macam orang PD mesin ni orang dulu di Ubeka. Oh, wira di sih ni deh, ima wira di dua macam orang pemah besi ni orang. Kamu dua benda sih nasi ni lima hari. Kamu nak dua benda sih? Wira di sedetik apa? Pemah besi naik naro. Mahagu tu sih. Mahagu tu sih. Wira di sini naik nama lah. Mahagri ya sih. Mahwira di mana? Mahwiba sih malah. Mahwiba sih malah. Wira di mana? Adi lumbu tujuh awal. Kue biang doang lole. Sih di kue biang doang lole. Nampi lo. Aba minyak sedetik naba. Aba minyak sedetik naba di. Mahwiba sih mah mesin bu.
มหากุโตสิเยมหากุโตสิมาชินมาเลยเนี่ยมหากุโตสิเนี่ยมากริยาสิมาชินได้เนี่ยไอ้นี่โหลหมดทุจังอ๋อใส่ดิโกทุจังตัวอ๋อปลุโลไปเลยจ้ะตบเป้าเยล่ะเจ๋มมาเลยเออถ้าใส่โกทุจังอ๋อปลุโลจ้ะเบ้ใส่ได้ดิกะเบ้ใส่ดิโกทุจังอ๋อกวยเปียตัวอ๋อใส่ทิ้งทุจังกวยเปียตัวอ๋อโอเคใส่ทิ้งทุจังกวยเปียตัวอ๋อปลุโลได้เลยสมมุติดาเลติถ้า เนาะอดีกก็วิเดตกะสิทธิเตยเสวาสุราบาลีပြောတာလေဆိုရင်ဒီဆောင်းမိုးလေးညာကဆောင်းမိုးလေးဆိုတော့จักกันด้วยทาวะလေးตัสสาปิตุ4ခုฐานะอัปปมัญญาด้วยมะยีตะดันวิรติ3ตะလုံးညာเนี่ยวิเดตะมะจาอีเสดันวิดาวิสาราปิติทุกขะอัปปมัญญาด้วยวิรติ3บาญญะอีเสดเตยเสวาดิวิเดตกะสิทธิเตยเสวาเอนี่วิเดตกะสิทธิเตยเสวาก็ စိတ်တွေကိုဘယ်လိုထူးခြားအောင်လုပ်တယ်လဲဘယ်စိတ်တွေမှာဘယ်ဒီစိတ်တသိက်7ပါးတွေကဘယ်စိတ်တသိက်တွေကထူးခြားအောင်လုပ်တယ်လဲဆိုရင်ဒါလေးသိထားရမယ်ဝိတဝိစာရာပိတိဒုက္ခဆိုတဲ့ဇန်စိတ်တသိက်တို့ဒီလောကုတ္တရာစိတ်ကိုထူးခြားကွဲပြားအောင်ပြုတယ်နောက်ပြီးတော့ဝိတဝိစာရာပိတိဒုက္ခဆိုတဲ့ဇန်စိတ်တသိက်ရဲ့အပ္ပမညာစိတ်တသိက်နှစ်ပါးရဲ့ကကြတော့မဟာကုသိတ်ကိုထူးခြားကွဲပြားအောင်
wiradi sitadei 3 ma ye paung 9 ba do sitadei di ga ja do kama tobana sit ko thu cha kama tobana sit ko kwe pya thu cha aw pyu lou lai de no da ja widi daga sitadei paung ban ba chi de le so lo chin seba seba eh widi daga sitadei paung seba chi de da le de sa ya me no nan mi thu le de ku jin lo sitadei 52 ba de ma naw the thap pi do Ami bila re nan bili, azuin sai sirdai banga piba, nau zonga nini bale zuluji, sai di na tama mudi di da kuzindo, pinju pali ma zuluji, nau zonga, sai di na tama mudi di, sai di gu, sirdai di gu, sai ni amnya, jidwa de sura niji, sirdai di gu, sai ni amnya jidwa de, edan sai da wiyo danan tam wiyo ginza tingga. Nyadawa bida yadha yogan siddhina tama mudi di sobido siddhina tama mudi di siddhine anji amnya siddhidhi di huji dua lu ya he de uzin lu tida raga siddhidhi bai mati de ga siddhidhi bang belau si do ngazen ne ba ba si de edi ngazen na ba do siddhidhi di hu siddhine anji amnya ji dua me sura belu le uzin lu Ayin dong tui kere sai di sai di tama sai da kuna ba tama sai da tara na sai da dai kuna ba di sai balong ne shi nai lo sai a long ne shi nai ne a jin a so yin 69 ba a jin a 169 na jo phatta di ma namuna le pi da de phatta sai da dai kle di de sai 69 ba ne shi nai ne twa jo စိတ်နဲ့အညီအမျှရေးတွက်မယ်ဆိုရင်ဖတ်တာ69ပေါင်းဘယ်နှပါရှိမလဲဆိုလို့ရှင်89ပါဗျာ89နဲ့9ပါနော်ဦးဇင်းတို့တိတာဟောဖတ်တာ69ဒီအပေါ်မှာတော့ငါတွေ့ခဲ့တာ69ပါမှာဖတ်တာ69ကတခါပဲတွေ့ခဲ့တယ်ဖတ်တာ69ကဒါပေမဲ့အဲ့ဒီစိတ်ကိုစိတ်တသိမ့်လေးကိုသူ့ရဲ့ရှင်ရာစိတ်ဒီနဲ့အညီအမျှရေးတွက်လိမ့်မယ်ဆိုရင် ရှင်ပါရဲ့ဗျာလောဘမှုစိတ်ကမရှင်ဘူးလားရှင်ပါရဲ့ဗျာလောဘမှုစိတ်ကရှင်တဲ့အခါကျတော့အဲ့ဒီဖတ်တာကလောဘမှုဖတ်တာအဲ့ဒါလောဘမှုဖတ်တာဒေါသမှုစိတ်ကလည်းဒီဖတ်တာစိတ်တိတ်မရှင်ဘူးလားရှင်ပါရဲ့ဗျာဒါကြောင့်ဒေါသမှုစိတ်ကရှင်တဲ့အခါကျတော့ဒေါသမှုဒေါသမှုဖတ်တာဟုတ်တယ်လားနောက်ပြီးတော့မောဟမှုဖတ်တာမောဟမှုစိတ်ကဖတ်တာစိတ်တိတ်လေးရှင်မယ်ဆိုလို့ရှင် မောဟမှုဖတ်တာပါဗျာဖတ်တာမောဟမှုဖတ်တာပေါ့မောဟမှုစိတ်မှာရှင်တယ်ဖတ်တာစေတသိက်မောဟမှုစိတ်မှာရှင်တယ်ဖတ်တာစေတသိက်ဟုတ်လို့ပဲကုသိုလ်မှာလည်းရှင်တယ်အာယိစိတ်တွေမှာလည်းသူရှင်တယ်ဒါကြောင့်ဖတ်တာကစိတ်အားလုံးမှာရှင်တဲ့အတွက်ရှင်တဲ့အခါကျတော့စိတ်နဲ့အညီအမျှရေးတွက်မယ်ဆိုလို့ရှင်စိတ်နဲ့အညီအမျှရေးတွက်မယ်ဆိုလို့ရှင်ဖြစ်စဉ်နဲ့ဖတ်တာအောင်ပြီးတော့ဝေဒန
ใส่อารมณ์ในชีวิตใส่กูว่าบาเนี่ยใส่อารมณ์ในชีวิตใส่กูว่าเนี่ยลောบะมุมาชินเนี่ยคาจารอลောบะมุมาลောบะมุเวทนาโทตะมุมาชินเนี่ยคาจารอโทตะมุเวทนาโทมนัตตเวทนาบ่เลยเนาะโทมนัตตเวทนาม้ามุมาชินเนี่ยคาจารอม้ามุมาชินเนี่ยเวทนาอุเบกขาเวทนาอายิสิทธิ์มาเลยเวม้อเวทนาชินาเวอายิสิทธิ์มาชินเนี่ยเวทนาไอ้สิทธิ์มันอยู่โตดูว่าพัตตเวทนา เสดนาสาติยาภิตัมมาเสดตารณาเสดโคนะบาลงตบาติตบาติมาสิทธิ์เนี่ยอัญญีอัญญาตุ้ยเนี่ยชินญาสิทธิ์เนี่ยอัญญีญาอยู่ด้วยมั้ยဆိုလို့ရှင်89ကိုဖတ်တာ89ဝေဒနာ89သိညာ89စေတနာ89ဇီဝိတ္တရေ89ဧကကရ89ကိုစေတနာ89ပါနောက်ပြီးတော့မနာတိကရ89နောက်ပြီးတော့ဝိတ္တစေတသိက်ကလေးကဝိတ္တစေတသိက်ကလေးက ใช่แต่กูว่าในชิมาเนี่ยอือหือวิตเตอร์55ใช่55ใช่ไงวิตเตอร์ดิสเซ่ไอ้เจเดียวดิสเซ่ไม่เหมือนกันอ่ะ55ปีดิสเซ่วิตเตอร์ดิสเซ่55ใช่55ใช่ไงแล้วก็ลงอย่างวิตเตอร์เซ่ได้ไปบ้าง55ใช่มั้ยล่ะสมมุติ55ใช่55 ငါးပါရှိတယ်။အဘလို့လဲဆိုရင်ဝိတ္တရှင်တဲ့စိတ်ပေါင်းက55ပါရှိလို့အဲ့ဒီဝိတ္တစေတသိက်လေးကိုစိတ်ဉာဏ်ရေးသွမ်းမယ်ဆိုရင်50နဲ့5ပါဝိတ္တစေတသိက်50နဲ့5ပါ။ဒါလေကာမသိက်50လေးပါမှရှိတယ်။ကာမသိက်50လေးပါမှဒုမိတဝိညာဉ်တစ်ဆယ်ကျင်တဲ့စိတ်50လေးပါဆိုတော့ကာမဝိတ္တ50နဲ့4ပါ။ပထမဇန်ဝိတ္တစတ္တပါနမုခွဲတော်။ဟုတ်တယ်ဝိဇာရဝိဇာရစေတသိက်မှာ วิสาระเสดเตยนี่เสยบ้างบลาวเนี่ยရှင်66ပါနဲ့ရှင်เนี่ยခါကျတော့วิสาระကိုစိတ်วิสาระเสดเตยนี่ကိုစိတ်เนี่ยအမြရေးတွက်မယ်ဆိုရင်วิสาระเสดเตยဘောင်ဘလောက်ရအောင်66ပါ66ကိုတို့ပဲဒီမောက်ခါတို့ဝရိယတို့ပီတိတို့စန္တတို့မောဟတို့အာယိရိကတို့နှုတ်တတ်ပါတို့မောဟเสดเตยนี่ဆိုရင်စိတ်ဘလောက်နဲ့ရှင်လို့ အခုတို့စိတ်72ပါလို့ရရှိမှာဗျာအဲဒါတော့မောဟစေတသိက်ဘောင်ဘယ်လောက်ရှိသလဲဆိုရင်72ပါပါ72ပါပါဗျာနောက်ပြီးတော့ဩဒိသစေတသိက်လေးက in the sky okay ala sedetei တွေ ကို စိတ် နဲ့ အမြ အကုန်လုံး လိုက် ပြီးတော့ သူရဲ့ ရှင်ရာ စိတ် ကို ကြည့် ပြီးတော့ sedetei တွေ ကို ဩ wida sedetei ကတော့ ဘယ်နှ ပါး ရှိ တယ် wisara sedetei ကတော့ ဘယ်နှ ပါး ရှိ တယ် adimauga sedetei ကတော့ ဘယ်နှ ပါး ရှိ တယ် abhamanya sedetei ကတော့ ဘယ်နှ ပါး ရှိ တယ် pinyindare sedetei ကတော့ ဘယ်နှ ပါး ရှိ တယ် ဆို ပြီးတော့ လိုက် ပြီးတော့ ရေးတွက် ရမယ် ဟော ဒါလေး တွေ ဖာသာစေတသိက်က69ပါးနဲ့ရှင်တဲ့အတွက်ကြောင့်ဖာသာစေတသိက်ပေါင်း89ကိုပါရှိတယ်ထို့တူပဲဝေဒနာစေတသိက်ကလည်းပဲ86ကိုပါနဲ့ရှင်တဲ့အခါကျတော့ဝေဒနာစေတသိက်ပေါင်း89ပါရှိတယ်ရှင်တဲ့ပညာတို့เนาะဒီနည်းတိုင်းပဲကျန်တဲ့စေတသိက်တွေကိုလည်းပဲသူတို့ရဲ့ရှင်ရာစိတ်ကိုကြည့်ပြီးတော့ရေးတွက်လို့ရအောင်ဘယ်နှပါးရှိလဲဆိုရင်စေတသိက်ကို89ရေးတွက်တဲ့အခါမှာဒါစေတသိက်ပေါင်းဘယ်လောက်ထွက
ခုနပါပါ6 ပါ6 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  ပါ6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 
ดาดาตะบาสิดาตารณสิทธิ์ติขุนนะบาเวสิเตียเนาะติเจนเนี่ยปัญญาตมันสิทธิ์ติกันนี่พี่เนาะโอ้ปิญญ์ดิสิทธิ์ติดีปิญญ์ไล่ป้องดิเนาะปิญญ์ไล่ป้องดิกูเนี่ยแหละมาป้องเอามาติจิกูลောက်กูมะเน่มัดดิอ่ะเนาะเอาพี่ดาซุโลจิสิทธิ์ติใบปี้บาพี่อ๋อสิทธิ์ติใบปี้บาพี่เอาพี่เนาะ นาวนาวไปจาโลจิอุดิโลปะติปะปิโดตะมะดาซุโลจิสิทธิ์ติใบปี้ตัวบีสิทธิ์ติใบมานีณณีชื่อเดบานีเนี่ยบานีโดบานีเนี่ยตันเปียวกะณีเนี่ยติงกะหานีตันเปียวกะณีเนี่ยติงกะหานีติงกะหานีณณีชื่อเดตันเปียวกะณีติใส่เสตะใต้มาရှင်နိုင်เนี่ยစိတ်တွေကိုရှာဖွေတဲ့နီးဟုတ်တယ်เนาะตันเปียวกะณีက เสดะไตมาရှင်နိုင်เนี่ยစိတ်တွေကိုရှာဖွေတယ်နီးသင်္ဃာနီးကကြတော့စိတ်မှာရှင်နိုင်เนี่ยเสดะไตတွေကိုရှာဖွေတယ်နီးတံပြောကနီးဒီဘယ်လိုပြောမလဲเสดะไตကိုမူတည်ပြီးတော့သူ့မှာရှင်နိုင်เนี่ยစိတ်တွေကိုရှာတယ်သင်္ဃာနီးကကြတော့စိတ်ကိုမူတည်ပြီးတော့သူ့မှာရှင်နိုင်เนี่ยเสดะไตကိုရှာဖွေတယ်နီးနောက်တဲ့တနည်းရှိသေးတယ်เนาะအဲ့ဒီတနည်းကသင်ပေးလေလို့ရှင်ဦးသိန်းမှာစိတ်ကူပေးလေရလိမ့်မယ် อ่ะตันโยกะนี้เนี่ยติงกานี้นอกตะนี้อ่ะบาแล้วสิดุปยะเมตตกะนี้ဆိုတာနောက်ပိုင်းရလို့ရှင်ကိုကဒီစေတသိက်ပိုင်းကျွမ်းလာပြီဆိုလို့ရှင်အဲ့ဒီဟာတင်းတင်းခြင်းเนี่ยဘုရားဆိုရင်ဦးဇင်းလာပြောဦးဇင်းတင်ပေးမယ်เนาะအခုကတော့ဦးဇင်းလည်းမတင်ပေးသေးဘူးဘာလို့လဲဆိုလို့ရှင်အဲ့ဒီနီးကကျတော့တကယ်ဒီတံโยกะနီးရဲ့တင်းကနီးရဲ့ကိုကျင့်ညက်သွားပြီဆိုလို့ရှင်သူကလွယ်သွားပြီလွယ်တယ်ဆိုတ
Udin no tui gelu la poma. Apa ma? Sine sida tine sine niye. Sida tine sine sine niye. Nani ba tui gelu la. ဒီမှာဗျာဒီမှာဗျာဘယ်စစ်တဲ့ဒီဘယ်စစ်တဲ့နေရှင်လို့တွေ့ခဲ့လားတွေ့ပါဗျာတွေ့ပါဗျာမတွေ့ခဲ့ဘူးเนาะမတွေ့ခဲ့ဘူးအဲ့ဒီနေရာတဒုပယမိတ္တကဏီတင်းကျိုပါဠိထဲမှာကျတော့မပါဘူးညမာပြီကဆရာတော်ကြီးတွေတီထွင်းတော်မူထားခဲ့တယ်နီးဦးဇင်းတို့ညဝါဆိုတဲ့အခါမှာဆိုလို့ချင်းညဝါညဝါနဲ့ကြားဘူးကြလားမသိဘူးเนาะကြားဘူးပါဗျာညဘယ်စာဝတ်တင်းလို့ပါဗျာ ဘုန်းကြီးဒီပါဆိုလို့ချင်းညဝါဆိုလို့ရှိရင်စီးတယ်အဲ့ဒီညဝါဆိုတာမာတိကာတို့ဓာတုကရာတို့ညာကင်းညမှာဆိုကြတာရှားထားတဲ့ဟာတွေပြန်ပြီးတော့ဆိုရတာနေကြရင်ကြက်ပေါ့အသင်းကျိုးစိတ်ပိုင်းကစေတသိက်ပိုင်းနဲ့စေတသိက်ပိုင်းအညဝါတွေမှာဆိုလို့ဒီဓာတွေဆိုရတယ်ဘုန်းကြီးပထမပြန်စာမေးပွဲဦးဇင်းတို့ဘုန်းကြီးတွေပြည့်တဲ့ရိုးရိုးပထမပြန်စာမေးပွဲတွေတော့မှာဒီစိတ်စေတသိက်စေတသိက်ချင်းရ
ဒီနေ့ရှင်းလိုက်မယ်ဖတ်တာစေတသိက်လေးပေါ့เนาะနမူနာလေးနည်းနည်းခေါင်းစုပ်တော့နည်းနည်းပြောကြည့်မယ်เนาะဖတ်တာစေတသိက်ကလေးအဲ့ဒီဖတ်တာစေတသိက်နဲ့စေတသိက်ဘောင်းဘယ်လောက်ရှင်းတယ်လဲဒီဖတ်တာစေတသိက်ဒီစေတသိက်ဘယ်လောက်နဲ့ရှင်းတယ်လဲဆိုသူရဲ့ရှင်မှတ်စိတ်ကိုကြည့်ရအောင်သူရဲ့ရှင်မှတ်စိတ်ကိုကြည့်ထားမှာဖတ်တာစေတသိက်ဒီစိတ်ဘောင်းဘယ်လောက်နဲ့ရှင်းတယ်လဲ
ဒါဆိုလို့ရှင်ပြောင်းပြန်ပြန်လှန်လို့စိတ်အားလုံးလို့ယူလိုက်ပြီဆိုရင်အဲ့ဒီစိတ်အားလုံးဒီစေတသိက်ဘယ်လောက်နဲ့ရှင်းလိုက်စိတ်အားလုံးစိတ်အားလုံးဆိုတော့စေတသိက်အားလုံးနဲ့မရှင်းဘူးငါးဆယ်နှစ်ပါးစေတသိက်ငါးဆယ်နှစ်ပါးလုံးနဲ့ရှင်းနိုင်ပါဘူးငါးဆယ်နှစ်ပါးစေတသိက်ငါးဆယ်နှစ်ပါးလုံးနဲ့ရှင်းနိုင်ဘူးဘာလဲ စိတ်အားလုံးဒီစေတသိက်90နှစ်ပါလုံးနဲ့ရှင်းနိုင်ဒါဆိုရင်အဲ့ဒီစေတသိက်90နှစ်ပါနဲ့ကိုဖတ်တာနေရတွဲပြီးတော့ရှင်းနေတာเนาะဖတ်တာစေတသိက်ရဲ့ရှင်ရာစေတသိက်တွေဒီအဲ့ဒီ90နှစ်ပါအဲ့ဒီ90နှစ်ပါတွေမှာဘာလေးကိုပြန်ကျင်ရမလဲဆိုတော့မူရင်းဖြစ်တယ်ဖတ်တာစေတသိက်လေးကိုကျင်ရเนาะဖတ်တာစေတသိက်ကမူတည်ထားတဲ့အခါကျတော့ဖတ်တာရဲ့ရှင်ရာစိတ်ပေါင်း95ပေါ့လေဒီမှာ ဟုတ်ဘူးတော့ရေဗျာအဲဟုတ်တယ်ခေါင်းဥသားမှာဆိုလို့ဟတ်တာဟတ်တာရဲ့ရှင်ရာစေတသိက်တွေကိုသိကျင်တယ်ဆိုရင်သူ့ရဲ့ရှင်ရာစိတ်ကိုအရင်ကြည့်ပြီးတဲ့အခါမှာဘုဘကအဲဒီစိတ်နဲ့ရှင်နိုင်တဲ့စေတသိက်ကိုဒီမှာ
ဖဏစေတသိက်လေးဒီ52ခုပါနဲ့ရှင်းနိုင်တယ်အဲ့ဒီ52ခုပါကြတော့စေတသိက်50နဲ့နှစ်ပါးနဲ့ကြော်ကြည့်လေးဒါဆိုရင်ဖဏရဲ့ရှင်းရာစေတသိက်ဒီ50နှစ်ပါးပဲ50တပါး50တပါးပါဗျာအေးနေပါဦးပြောမယ်50နဲ့နှစ်ပါးအဲ့ဒီ50နှစ်ပါးထဲမှာเนาะဖဏစေတသိက်လေးပြန်မပါနေဘူးလား ပါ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 ပ
50เนี่ยอาจารย์เสร็จแล้วอาจารย์ได้กระป๋าเนาะ50ได้ป่ะถ้าก็ถ้า50ได้ตารณสิริไตมาล้วยได้เอากะปัญญาตมสิริไตโตอกุโตสิริไตโตตัปนสิริไตโตญาโลสิของนี้เลกงนี่แม้ชาๆปัดเลกงนี่เนาะทีนี้เลโกชื่อเด้สุดาลิเว้ตีทาเลยเนาะตะดุบะยะเมตตกะนี้โลขอเด้อ่าสิริไตโกสิริไตยะရှင်ยะ เสด็จได้โกชาฟวยได้นี่ตะดุบะยะเมตตกานี้หอบพี่เนาะอ่าส่วนเสด็จได้บ้านพี่ๆอุเซนโนมะเนี่ยเป็นญาติรู้ရှင်ดิเสด็จได้บ้านกูอสอันนี้พี่เนาะเนเน่เปลี่ยนพี่เนาะโอเคရှင်เปลี่ยนเนาะนอกไปจ้ามาเว้ยอุเซนโนปะเก้งบ้านสาจ้ามาเว้ยปะเก้งบ้านสาอุดอลาไม่ต้องเนี่ยเป็นตะเก้งบ้านพี่ไปป่วยไปมาเอ้ยเยิบไปป่วยไปอยู่ได้มาเราลาพี่เนาะไม่ต้องมาเนี่ยหอบพี่เนาะอ่าส่วนโลชิงดีนี้ดีนี้ ดีนี้ดีนี้ดีมาเว้ยพี่ดาบีหอบพี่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 ดีนี้ดีนี้ดีมาเ
ไม่รู้แหละพ่อมาเปล่าแหละไม่รู้แหละอ่าเดี๋ยวดูไปอ่ะเดี๋ยวมาเต็นเต็นเลยเดี๋ยวเราเปลี่ยนไปอุ๊ยนี่น้ําเลยสกาลิยาย้อนนี่ลูกอ๋อกูน้องซ้อมพ่อมาเต็นเนี่ยดีอ่ะสามวันมาเมลาแหละไม่รู้สึกจ้ะไม่รู้คงที่เราไม่รู้คงที่เราไม่รู้มันไม่ตกอ่ะไม่รู้แต่ไม่ตกจริงๆอ่ะ โนสติเนี่ยสุราเลยตีทาบ่ทาแล้วอุไรเราพ่อๆเองทําไม่ได้นี่เนี่ยมันแน่เปลี่ยนเนี่ยแหละเข้าไปเปียพ่อมันแน่เปลี่ยนใจตะเหยาะก็นี่แหละเต็งกะฮานี้เลยเพียบๆเลยรู้เพียบๆไปบ่าวเปียเอาบีเปลี่ยนไปบ่าวมั้ยกูไปกูเลยจี้ลาเกียวเนาะกูไปกูเลยจี้ลาเกียวจ้ะมาเปียมาเปียมาดิมาไปยันหน้าจ้ะมั้ยอะลุง อาลุงโนตตะวะรีมิมิรุเนแท้ดูแท้เนี่ยกูซิเนี่ยบี้อ่ะเข้ามาชันตาจะวาสิสุดะสิทธิ์ตันเจลีนี่ก็เมตตาปูจายอมนะโมนายุณะถุยโยกากินละยะอัตตะตาติชันตากูซิอยู่ไปเลยันเวปิกะเตยอิญญ์จะวาสิ สยามิบาญาติอสุยโยกากินละยะอัตตะตาชีฉันทาโกสิงอยู่ไปเลียนเวปิกะเตยอิญญ์จะวาสิตินันตัจจะธรรมะเมสุยโยกากินละยะอัตตะตาชีฉันทาโกสิงอยู่ไปเลียนเว เบิกะเตยอิญญ์จะวาสิสัจจาวลาจีโคมีตุฤยโยกากินละยะอัตตะตาชีฉันทาโกสิงอยู่ไปเลียนเวเบิกะเตยอิญญ์จะวาสิญมาปิฤยมีเตนตุฤยโยกากินละยะอัตตะตาชี Chanda go say you be liang we
Bikhati inyin javasi. Javasi. Tadu, tadu, tadu. Aduh, ya. Halo, dinan, dinan, ya, monu, kusine, ya, biang, gua, yu, cema, cana, jawa, sih.